ဆင်းရဲတလာ95ကိုနနဲ့ရန်ကုန်မြို့မိုးကုန်ပတ္တနာတရားစင်နဲ့လုံငန်းစင်ပြန်ပွားရေးဖွဲ့ချုပ်ကြီးတွင်ကမ္မထာနစရိယဆရာတော်ဥဒ္ဓမပါရအရှင်သူမြတ်ဟောကြားသောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါဒ်သင်္ဍန်တရားတော်ဘာပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုတော်မြတ်ကြီးရဲ့လူဆန္ဒရာသိပြီဘုရားထားတော်မူခဲ့တဲ့ဤဓမ္မခန္ဓာတော်ဒီကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းမဲ့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားရဲ့ဥပနိဒ္ဒဥဋ္ဌိထား၍ဘုန်းကြီးများနန္ဒပိုင်းမှာကျေးဇူးပြုနေကြဖြစ်တဲ့ပရိစ္ဆသမုပ္ပါသင်္ဍန်ကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဒီပြိဿသမုပ္ပါဆိုတဲ့ဤဓမ္မအကြောင်းကျဆက်တာဤကုညံတဲ့မှာရှင်းလင်းသွားရင်ဖြင့်မဉ္ဇဉ်ဘုံဉ္ဇဉ်ကန့်ကွက်တဲ့ဤအကြောင်းပေါ်မှာရှင်းရင်ဝိသိကိစ္စသေးတဲ့အကျိုးထဲမှာပုဂ္ဂိုလ်တ attva စိတ်သုံးရင်တက္ကာယဒိဋ္ဌိသေးတဲ့အကြောင်းချုပ်ရင်ကျိုးချုပ်တာပဲဆိုရင်တတ္တရာဒိဋ္ဌိရှင်တယ်အကြောင်းရှိသည်အကျိုးဖြစ်မှာပဲလို့ဒီလိုသိရင်လည်းအုပ်စေတာဒိဋ္ဌိရှင်ပါလေဒိဋ္ဌိယူစင်ပြီးမှအာထောက်ရမယ်ဆိုတာလဲကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကဤခဏခဏတည်းပြီးတာကိုမမေ့ကြပါနဲ့တဲ့ဝိပဿနာရှုမှုနောက်ထာဒိဋ္ဌိဖြုတ်မှုရှိတာဒိဋ္ဌိဖြုတ်ခြင်းရင်ကိုယ်ပရိစ္ဆသမုပ္ပါကိုနားလည်ရမယ်ဆိုတဲ့ဤခန္ဓာဆက်ဓမ္မဆက်လေပုံမှုဒီနေ့အင်္ဂဝ12ပါးနဲ့မနေ့ကရှင်းတဲ့ကိစ္စကိုဆက်လက်ပြီးတော့ကျေးဇူးပြုလိုက်မယ်နော်ကိုယ်စိန်သောဤအင်္ဂါ12ပါးဆိုတာအဝိဇ္ဇာကြောင့်ဖြစ်တယ်။မှန်ပါဗျာ။သင်္ခါရကြောင့်ဖြစ်နေပါတယ်။ဝိညာဉ်ကြောင့်ဖြစ်နေပါတယ်။နာယုတ်ကြောင့်ဖြစ်နေပါတယ်။သလာယတနာကြောင့်ဖြစ်နေပါတယ်။ခန္ဓာကြောင့်ဖြစ်နေပါတယ်။ဝေဒနာကြောင့်ဖြစ်နေပါတယ်။ဓမ္မကြောင့်ဖြစ်နေပါတယ်။ဥပါဒံကြောင့်ကမ္မဘွားကြောင့်သာတိကြောင့်သာတိကြောင့်ဒါပြန်အဝိဇ္ဇာရှိနေဘုန်းကြီးတို့ဖြစ်စေဘုန်းကြီးတို့တရားဓမ္မတွေဖြစ်စေဇေယမရဏလက်တွင်ကလွတ်ပါမလားလွတ်ပါဗျာဒါပြန်ဒီအဝိဇ္ဇာကိုဝိဇ္ဇာဥရပါတိအာလောကဥရပါတိလို့ဓမ္မစကြာမှာလာတဲ့အတိုင်းဤညာလင်းရလို့အဝိဇ္ဇာရဒွေဝအတိသဝိရာကနိရောဓသင်္ခါရနိရောဓသင်္ခါရနိရောဓဝိညာဏနိရောဓလာထုတ်လိုက်ကြပါစို့နောက်ဆုံးဇာတိဇာမရဏနိရောဓဆိုတော့ဒုက္ခခန္ဓာသနိရောဓဆိုတာပရိစ္ဆသမုပ္ပါချုပ်ပုံသိရင်ဖြင့်မက္ကသစ္စာနဲ့နိရောဓသစ္စာမပေါ်ဘူးလားဟုတ်ပါရဲ့ပရိစ္ဆသမုပ္ပါဖြစ်ပုံသိတော့သမုဒယသစ္စာကြောင့်ဒုက္ခသစ္စာမပေါ်ဘူးလားဟုတ်ပါရဲ့ဖြစ်ပုံကြတော့ဒုက္ခခန္ဓာသသမုဒယဟောတိလို့ပါဠိတော်ဏိကုံးကျုံမှာလာတယ်နော်ဒါဖြင့်ယင်ဒီပြိဿသမုပ္ပါသိမှသာလျှင်ဤဇာတိဇေယမရဏဖြစ်ကြောင်းသိမှဇာတိဇေယမရဏချုပ်ကြောင်းအလုတ်ကိုကြိုးစားမယ်လို့ဆုံးဖြတ်ပါဒါကြောင့်ဒီအဝိဇ္ဇာသည်သစ္စာမလေးပါမသိတာတခြားလားအဝိဇ္ဇာလားဒီအဝိဇ္ဇာကိန်းရင်ဘုန်းကြီးတို့တရားဓမ္မဒီတခြားအလုတ်လုတ်တာလားသင်္ခါရအလုတ်လုတ်တာလားသင်္ခါရဆိုတာစေနာကံမင်းနော်ေပုညာဝိသင်္ခါရဆိုတာကုသိုလ်ကံအပုညာဝိသင်္ခါရဆိုတာအကုသိုလ်ကံအနိစ္စဝိသင်္ခါရဆိုတာဇန်သမထအပင်ဉာဏ်တွေကိုကျူးစားတာကိုအနိစ္စဝိသင်္ခါရကံလို့မခေါ်ဘူးလားဟုတ်ပါရဲ့ဒီကံလို့ရင်ဖြင့်စောထုတ်ရင်ကမ္မဝိပါကသဆိုတဲ့အတိုင်းသင်္ခါရပစ္စယတခြားလားဝိညာဏလားဝိညာဏပါဘူးဝိညာဏဆိုတာတခြားလားပရိသေရေနေတာလားပရိသေရေနေလို့ရှိရင်နာယုတ်သလာကြနာဖတ်တာဝေဒနာတပေါင်းနဲ့ခေါ်လိုက်ရင်တခြားလားခန္ဓာ၅ပါးလားဒါဖြင့်ပြစ္ဆုတ်ပံခန္ဓာဖြစ်ကြောင်းမူလားတခြားလားအဝိဇ္ဇာကောင်းဆောင်တာလားအဲဒီခန္ဓာ၅ပါးခန္ဓာ၅ပါးမသိလို့ဟာလူပဲနတ်ပဲပြန်ပါပဲငါပဲသူပဲပုဂ္ဂိုလ်ပဲတ attva ပဲလို့ထင်ရင်ตายရတဲ့တဏ္ဍာမလာဘူးလားဒီ၅ပါးအယုံကာမဂုဏ်တဏှိသက်တာကာမတဏဘောဝတဏဆိုတာကိုရတဲ့ဘောဝစီစိန်ခြွေရန်သင်ပင်သာယာနေရင်သတ္တရဒိဋ္ဌိကိုရတဲ့ဘောဝစီစိန်ချမ်းသာမှုမကြည်နပ်နေရင်ဩစေတာဒိဋ္ဌိ
ဒါဖြစ်ရင်တဏှာလာလို့ရှိရင်ဘုန်းကြီးတို့တရားဓမ္မတွေဥပါဒံဆိုတဲ့ကာမုပါဒံဒိဋ္ဌုပါဒံအတ္တဝါရုပါဒံသီလရုပါဒံဆိုတဲ့ဥပါဒံ၄မျိုးမပေါ်ဘူးလားပါပါဘုရားဥပါဒံရှိရင်ပြင်ဥပါဒနာဖြစ်เสียကာမဘောဆိုတော့ကာယကံစီကံမလုပ်ဘူးလားပါပါဘုရားဒီစေနာဟံဘိက္ခေကာမံဝရာမိလို့ဘုရားကဟောတာလေစေနာကံလို့ရင်ကွာသူ့စေနာတိုင်းအကျိုးပေးရမယ်ဆိုတော့ကာမဘဝပစ္စယတခြားလားဇာတိလားဇာတိပါဘုရားဇာတိရတဲ့ပုဂ္ဂိုလ်တိုင်းကနောက်ဆုံးဘယ်မှာလန်းဆုံးပါလဲဘုရားဇာညာမရဏတော့ဘယ်သူမှမတွေ့ကျင်ဘူးနော်သို့တော့အဝိဇ္ဇာချုပ်ချောင်းအကျင့်ကြတော့ဟုတ်ရကိုစိန်တော့ဘယ်လိုเวลุผิดตัวใช่ป่ะนี่ชื่ออ่ะบาไม่บอกลงหรอกไม่ได้ป่ะเสียมรณะတော့จောက်တယ်ตุเล็ดแต่ยังจะจะผิดแต่อวิชชาจะတော့เจ้ามาไม่ป่ะเอ๊ะไอ้น่ะตานามาဆိုရင်တော့ဘယ်သူမှမပြောနိုင်ဘူးเนาะဟုတ်ပါဘူးဟူตานาတွင်းလဲยောက်လို့ตานาတကယ်အစ်စ်ကိမ့်သွားတဲ့ခြေစီတော့ရှင်ဆရာတော်ဘုရားကြီးอ่ะအေးဇာမရဏမကြောင်းလေကွာအဝိဇ္ဇာကြောက်ဟိအဝိဇ္ဇာပြကနေဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိဉာဏ်လင်းရသွားရင်ကိုင်းအပယ်လေးပါးသွားမယ်ဇာတိဇာမရဏရှိသေးလားရှိပါဘူး။အေးဒီတဲ့ဒီအစ်စ်မြင့်သားလို့မယ်လေးတန်ဖိုလ်လေးတန်နာရသွားလို့ဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိဖြစ်နောက်ထပ်ဇာတိဇာမရဏဆိုတဲ့သုတ္တိပရိစ္ဆာသမုပ္ပါလာသေးလားဒါဖြင့်ဒီအဝိဇ္ဇာဖြင့်ကောင်းကျိုးပေးတဲ့တရားလားဆိုးကျိုးပေးတဲ့တရားလားသူကြတော့ကြောက်အောင်မှမသိဘူးဩဒါသာသနာ့ဘာမှာဆိုရင်ဇာမရဏလက်သေးဟူအရင်ကြကြဘယ်သူမှမသိဘူးအခုဘုရားကိုရုံးမြတ်ကြီး၄သိန်းချင်တဲ့ကဘာသိန်းပါရမီ၁၀ပါးအပြား၃၀စွန်ကြီးကြီး၅ပါးနဲ့စီးဘူးလို့ဩဇာမရဏကြောက်တာတော့မှန်တယ်รู้တော့အဲ့ဒီเจ้าเจ้าပင်เจ้าညာတော့လေဇာမရဏလို့เจ้าမသိတော့ဟေးကွတော့ပြောလို့ပဲဒီပြိဿသမုပ္ပါတိမာပဲဇာမရဏဖြစ်เจ้าလက်တယ်အရင်ကြကြမတွေ့ဘူးလားတွေ့ရလားဒါဖြင့်အရင်ကြကြတွေ့ရင်အဝိဇ္ဇာကဘာဖြစ်အောင်လုပ်ရမလဲဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိဓမ္မစက်ကြတရားဥမာကိုပါပါလေဒါကြောင့်အပေလေးပါးဇာတိဇာမရဏလွတ်သွားလို့အညာတိကိုနေညောကိုနေညာအမှန်တိသွားပြီ။ဒါကြောင့်အပေဇာတိအပေဇာမရဏသူ့မှာမရှိဘူးကွာ။အလွန်ဆုံးသူသူတိနေရလဲခုနှစ်ဘဝပဲရှိဘဝမနေရဘူး။ကိုယ်ကိုစင်သောကတရားမင်းကြီးဖြစ်ခြင်းလေဆိုတော့မဖြစ်အောင်လို့ရ။သူမိတိုင်းမိတိုင်းတရားမင်းကြီးဖြစ်ခြင်းတယ်ကြီးပြောနေတာ။အင်းဇာမင်းကြီးမဖြစ်ချင်တော့ဘူးလားကဓမ္မရဲ့အကြောင်းကျိုးပဲပြီးတော့မဟုတ်ပါဘူးဖြစ်ချင်တာမဖြစ်တည်စင်တာမေးတာပထမအကြောင်းကျိုးတွေမေးနေတာမှမဟုတ်ဘူးဖြစ်ချင်သေးသလားနိဗ္ဗာန်ကတော့ဟောစัจ जा လာပြီဗျာနိုင်တကာကြီးကြီးဆရာတော်ကြီးပြောတာနဲ့သူပြောတာနဲ့ဘယ်လိုလဲဗျာခင်ဗျားတို့ပဲဝေဖန်ပါတော့ဒီဆယ်နှစ်ကျော်တဲ့ပုဂ္ဂိုလ်ကပြောတာနော်နိဗ္ဗာန်မရောက်မီစัจ जा တရားမင်းကြီးဖြစ်ပြီးဟမ်အော်သဘောကျနေတယ်အောက်ကနေကိုစောထုတ်မင်းကိုဖြစ်ချင်သေးလားဟင်းမင်းတော်သားပဲကွာသူတို့ဖြစ်ကိုဖြစ်ချင်သေးတာသူတယောက်ထဲထားရဲဝင်တော်မဲမောနေကြီးဟိုမှာတစ်ဖက်900ဆိုရင်မင်း1000တောင်ပဲဘောရတော့စံပုံအောင်မဲဒီနကုရတိတနာဟဲ့ကိုတော်ဒီနားသာထောင်ပြီးတော့အရှင်ပြားတို့ကတော့ဇာမရဏလို့ကြောင်းပြောမှာဟိုဇာမရဏကိုသူကတရားမင်းနဲ့ဖုံးထားလိုက်လူမှုတိသစ္စာနဲ့ဖုံးထားတာအာခန္ဓာ၅ပါးပါလို့ဆိုထားတာသံခိတ္တေနပြစုပါဒနက္ခဏပြီးဒုက္ခသစ္စာလို့ဟောပြောထားတဲ့ဥစ္စာတရားမင်းဖြစ်လဲဘာသစ္စာလဲခင်ဗျားတို့တော်တယ်ကိုစိန်သောင်းနဲ့အများကြီးသားတယ်သူကတရားမင်းဒုက္ခသစ္စာလို့ဦးတာတရားမင်းဖြစ်ခြင်းနဲ့ဆိုရင်တရားမင်းကြီးဇာမရဏမိလောင်မှာပေါ့ဒ
ပဇာမင်းကြီးလည်းဇာတိပဲပရိစ္ဆသမုပ္ပါဒ်နဲ့ကြည့်ရင်ဇာတခြားလားဇာတိလားဇာတိပါဗျာဒီကိုယ်စင်တော့ရတဲ့ခန္ဓာ၅ပါးကလည်းဘာသစ္စာလဲဒုက္ခသစ္စာပါဗျာဇာမင်းကြီးဖြစ်တော့လေဒုက္ခသစ္စာယူကြိုက်တယ်ဆိုတော့အကောင်းကကြိုက်တာလားဟမ်အော်ဟုတ်တယ်ဒေါသောင်းကြီးကပြောတာမှန်လိုက်တာဗျာဟမ်မန္လာပြောတာများပြောရပါပြီလူမင်းမလုပ်ပါနဲ့ကွာဟိုကမန္လာပြောတာပါမင်းအကြိုက်လွဲနေလို့သတိပေးတာဒါကုက္ကန္တာလဲဒုက္ခသစ္စာနောက်ရမယ်ခန္ဓာမန္လဲဒုက္ခသစ္စာဒါကြောင့်ဒီခန္ဓာစွန့်ပြီးနောက်ခန္ဓာမရတာအကောင်းဆုံးဘုရားကဟောပြီးမယ်အခုကိုယ်စိန်တော်ကအခုလူခန္ဓာစွန့်ပြီးတရားမင်းကြီးခန္ဓာလိုချင်နေဆိုတော့ကိုယ်စိန်သောကလူကျင်တာလားအဝိဇ္ဇာတဏှာကလူကျင်တာလားအဝိဇ္ဇာပါဘာ။အော်ကိုယ်စိန်သောအပြစ်မပါဘူးနော်။အဝိဇ္ဇာတဏှာရဲ့အပြစ်ပါ။ဟုတ်ပါလိမ့်မယ်။ဆိုတော့ဒီအဝိဇ္ဇာတဏှာတန်နေကြတော့အဝိဇ္ဇာချုပ်မှတဏှာချုပ်မှတဏှာချုပ်မှလည်းအဝိဇ္ဇာချုပ်မှအပြန်လန့်ယူနော်။ဒါမူလနဲ့ပြဆိုတာအဝိဇ္ဇာဖြစ်ရင်လည်းတဏှာပါမှာပဲတဏှာဖြစ်ရင်လည်းအဝိဇ္ဇာပါမှာပဲအဝိဇ္ဇာချုပ်ရင်လည်းတဏှာချုပ်မှာပဲတဏှာသိအောင်တတ်နိုင်ရင်လည်းအဝိဇ္ဇာသိမှာပဲဒါကြောင့်ဘယ်ဘောဓိပင်နဲ့ရွှေပြန်မှာဘုရားကိုယ်တော်မြတ်ကြီးကဟေ့တဏှာယောက်ျားလည်းသမားမင်းနောက်ခန္ဓာကြီးမဆောက်တော့ဘူးဆိုတော့အဝိဇ္ဇာချုပ်သွားပြီဒါကြောင့်တဏှာကျိန်းတာပေါ့အခုတော့တရားမင်းကြီးဖြစ်ချင်ပါလေဆိုတော့အဝိဇ္ဇာကလည်းမချုပ်ဘူးတဏှာကလည်းတောင့်တနေတယ်ဆိုတော့ကဲသူပြိဿသမုပ္ပါနားလေရလားတရားကြီးတွေရိုးရိုးဖြီးသူနားလေသလားနားမလဲဘူးလားဟမ်တို့တက္ကမကြီးတွေမင်းအဖြစ်မှန်ထွက်မှာပါတရားကြီးတွေချင်းမင်းကြည့်တာသူနားလေရလားနားမလဲဘူးလားအဲတက္ကမကြီးတွေမင်းကြည့်မယ်သူနားလေရလားနားမလဲဘူးလားအော်မူဘူးသူအမှန်တရားကိုအမှန်တရားပြောနိုင်ပြောရတာကတရားကြီးတွေဓမ္မကြီးတွေကသာတယ်ငူကြီးလေသူလက်တွေပါဒါကျုပ်ပရိယေနဲ့ပြောတာမဟုတ်ခင်ဗျားတို့ရှိတယ်မေးတယ်ခင်ဗျားတို့မဖြေဘူးဟောနောက်ဓမ္မကြီးတွေမေးတယ်ဟောဟောအမှန်ဖြေချရတယ်ပြန်ကြသိမှာပေါ့ဆိုဘယ်ပြန်လို့သိမှာလို့ပါမဲ့မင်းဟိုအမျိုးသားဆောင်ကြရင်ပြန်ကြသိမယ်ဆိုတော့ထတ်ကျင်းပြန်တယ်တကယ်မှကြီးကြီးပြောတဲ့နောက်ရောင်းမလိုက်နဲ့ဟမ်အတိတ်ပဲကဒီအတိတ်ပဲအပြန်ကြရင်သိမှာပဲဆိုတာတကယ်ကြီးကြီးပြောတဲ့အတိုင်းနဲ့သူပြောတဲ့အတိုင်းနဲ့နောက်ကအလားမေးလိုက်ကြတော့ကြပြန်သိမှာပဲဆိုမတော်ပြန်ဘူလခလာဆိုရင်ကျုပ်တို့ဒုက္ခရောက်ကုန်ပါဦး။ပြန်ပြောတာ။ပြန်ပြောတာ။ငါကြားလာတော့အပြန်လို့ကြားလာမယ်။မင်းကြံကြံပါမှတကြံဖြစ်ပြန်ပြီ။တကြံကနေပါပြီ။ဘာနီးပါပြီ။ဘူးဝင်။မင်းပြားသေးဆိုတော့လူကိုယ်တစ်ပေါင်းတစ်ခုဆိုတော့နှစ်လကြံတော့တာ။ဟုတ်တယ်မူလား။ဂိုင်းဒီတော့ဘုန်းကြီးတို့တရားတော်မှဒီအဝိဇ္ဇာရှိရင်ဖြင့်အရှင်းတကွဲအကျိုးနေပဲ။အများလို့မရှိရင်တော့မပြောတာဘူးအဝိဇ္ဇာရှိသည့်အရှင်တကွယ်အကျိုးနဲ့အကျိုးနဲ့ရမယ်ပွဲကြီးနှွဲမှာပဲဟိုလိုက်နားလိုက်သေးလိုက်အိုလိုက်နားလိုက်သေးလိုက်လူဘူးလည်းမှာအရှင်တကွယ်အကျိုးနဲ့ကြီးဖြစ်ရမှာပဲတဏှာလည်းခင်ဗျားတို့ဘွဲ့တော့နည်းနည်းလေးမှငဲတာမဟုတ်အလွန်ရည်ဆက်ဆက်ခိုင်းတာကဲအဝိဇ္ဇာကလည်းအရှင်တကွယ်အကျိုးနဲ့ဖြစ်အောင်လို့လည်းတဏှာကလည်းဟဲ့ဘွဲ့တော့ပြောလို့အမတန်ခိုင်းရစက်တာသူတို့ကြတော့ခင်ဗျားတို့အလွန်ခင်တဲ့သားသမီးတွေကြတော့ဟိုကူငိုက်ကူမစားဘူးနဲ့သူတို့စားတာကြည့်ရတယ်နမဝနေတယ်အမဒီလူပြောတာအငတ်ထတာကိုပဲကြည်နဲ့နေပုံကကိုကကိုကတော့စားခြင်းမလဲသူတို့ကဒါလေးကြိုက်တယ်ဆိုရင်မဲမိမိပါလုံတဲ့လူကမစားတော့ခိုင်ခိုင်စားစားမင်းတို့ကြိုက်တတ်တာလေစားကြသူတို့စားတာမြင်ရင်မဲမိမိပါကအမလီ
กูซ่าดิลูบาเวตรุซ่าดาจี้ห่ารอวินตาไลดาซออโลโลวะอังัดท้าดาไกตะนาตะจาละอังัดท้าดาละตูเนบ้องห่ารากูเวขะย่ารอจีนั่นเนเอ้อล่ะบาลงสุดอมันเตยไม่ติดลูกบ่ดาเพิ่นอมันเตยไม่ติดอ๋อพุ่งถ่าได้อวิชชาบะนะမျိုးสิตูดีกันเนจูบี้กูไม่ยอมจีอ๋อพุ่งถ่าละกะนัมเบอร์1อวิชชากูมาရှိได้ยุคนั้นขันธ์อายตนะตะธรรมอสุวิธรรมอสุบุธรรมตบติขွင့်เมียอ๋อพุ่งถ่าละกะนามรูปปริเสธญาณสุดากูติขွင့်เมียอ๋อพุ่งถ่าละนัมเบอร์1อวิชชาธรรมผิดจ้องอจูဖြစ်ကြောင်းဖြစ်ကျူးဓမ္မဆက်လေတဲ့ပစ္စယပရိက္ခာဉာဏ်ဆိုတဲ့ခန္ဓာပရိစ္ဆသမုပ္ပါသိကွင်မြအောင်ဖုံးထားတာကနံပါတ်3အဝိဇ္ဇာခန္ဓာကိုယ်ကတော့ဖြင့်ဘယ်ချိန်ကြည့်ကြည့်ဉာဏ်မျက်လုံးနဲ့တာကြည့်ရင်သဗ္ဗိသင်္ခါရအနိစ္စသဗ္ဗိသင်္ခါရဒုက္ခသဗ္ဗိဓမ္မအနတ္တဖြစ်ပြီးပြည့်တဲ့အနိစ္စဒုက္ခအနတ္တလက္ခဏာဤ3ပါးရှိနေ냐တော့လဲမြင်ကွင်မြအောင်ဖုံးထားတာဝိပဿနာဉာဏ်ပေါ်ကွင်မြအောင်ဖုံးတာကနံပါတ်၄အဝိဇ္ဇာနောက်ဆုံးနိဗ္ဗာန်တည်းဟူသောတရားကိုမြင်စွမ်းနိုင်တာဒီတရားလားမဉ္ဉံလားဒီဒီမဉ္ဉံကိုပေါ်ကွင်မြအောင်ဖုံးထားတာကနံပါတ်၅အဝိဇ္ဇာဒါကြောင့်ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးကတာဝန်ပိုင်းနဲ့ခွဲလိုက်တော့ဟောဒီကံနဲ့ကျူးပြီးရဲ့နာမရူပပရိစ္ဆေဒဉာဏ်ရဲ့ပစ္စယပရိက္ခာဉာဏ်ရဲ့အဲ့ဒါဆရာသမားအကြီးกว่าဒီကံကံဤကျူးယုံကြည်ရင်ကလျာဏပုထုရှင်ဖြစ်သွားတယ်တခါကြီးဒီစဉ်းစားနော်ရှေ့ကပြောတော့ပြောပါတယ်ခင်ဗျားတို့ကမိမိနေလို့သတိပြန်ပြီးတာကံနဲ့အကျိုးပြုယုံကြည်ရင်ဒါကလျာဏပုထုရှင်နာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိက္ခာဉာဏ်ဆိုတဲ့ပရိစ္ဆသမုပ္ပါနားလည်ရင်သုလသောတာပန်ဟောဒီကမဟာသောတာပန်စက္ခန်တက်အောင်ကျူးစားရမှာဝိပဿနာဉာဏ်ဒီမဉ္ဇဉ်နဲ့နိဗ္ဗာန်မြင်မှမဟာသောတာပန်အစ်ဖြစ်မှာဒီတော့ဒီအရေးသုံးရေးကဆရာသမားအရေးဒါကြောင့်ဆရာတော်ကရောက်လာလာကွာမင်းဘာလို့ဘာရှုဘာမှတ်ဘာပွားဆိုရင်အဲ့ဒီနေရာမသွားနေကွာဘာမှဖြစ်ဘူးဒီဆရာသမားအရေးကသုံးချက်လေးဒါတိကွမရပဲနဲ့ဝိပဿနာတန်းလို့တော့ခိုင်တကားကြီးဒီစဉ်းစားလေဒါရှင်သာရိပုတ္တရာပြောတာနော်ပညာရဣန္ဒြေရတဲ့ဘုရားအောင်တယောက်ဆိုတဲ့တရားစစ်သူကြီးကရောက်လာရင်ဟောကံနဲ့အကျိုးကြီးကိုယုံကြည်အောင်ပြောပြရနံပါတ်နဲ့နံယုတ်ကိုပိုင်းခြားပြီးသိအောင်ပြောပြရပြီးတော့ကျမပရိစ္ဆသမုပ္ပါနားလည်အောင်ရှင်းပြရအဲဒီလိုရှင်းလို့ဒီအလင်းသုံးချက်ရပြီဆိုမှဒီဝိပဿနာဉာဏ်သူစိုက်နဲ့သူလျော်တဲ့ကမ္မထံကိုပေးရဒီလိုဒီအလုတ်ကိုကြိုးစားလုပ်ရင်ဖြင့်ဟောဒီမဉ္ဇဉ်နဲ့နိဗ္ဗာန်မြင်မယ်ဒါဖြင့်အလင်းသုံးချက်ကဆရာသမားအရေးဟောဒီနံပါတ်၄အလင်းကကိုယ်တိုင်အားထုတ်ရမယ်အရေးနံပါတ်၅အလင်းကဓမ္မအရေးဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးသူတက်တော်ထင်ရှားရှိစဉ်ကရောက်လာဆိုရင်ဟဲ့အလုံးမပေးဘူးဗျာဒီအလင်းသုံးချက်ကိုမရရအောင်ပြောနေတာဒါကြောင့်ပစ္စည်းစုထိုက်သူကိုခန္ဓာပြုရေကျူးဒါကံနဲ့အကျိုးပြီးယုံကြည်အောင်ပြောတာဟိုကံနဲ့အကျိုးပြီးအခွင့်လန်းသာနေတော့စိစက်ကြရာရုပ်ထင်တာပေါ့လုံတိုင်းအောင်မြင်နေတော့အာတေဟုတ်တာပဲတေဟုတ်တာပဲဆိုတော့ကံကျူးပြီးတဲ့သာယာနေရင်ကံကျူးပြီးနေတဲ့မှာသင်္ခါရပစ္စယခန္ဓာ၅ပါးဆိုတော့ဘာသစ္စာရလဲ။ဟာအဲဒီဒုက္ခသစ္စာတာယာတာကိုဒုက္ခသစ္စာအပြည့်မြင်မှဒုက္ခသစ္စာနေတဲ့ကလွတ်မှာ။ကံကျူးပြီးကဒုက္ခသစ္စာနေတဲ့မှာအကြီးကျယ်တာယာတာနော်။ဘယ်နဲ့ကြောင့်လို့ဆိုတော့ပုဂ္ဂိုလ်ဖြစ်နေတာကိုကိုကျူးပြီးနေကိုဆိုတော့ဒီတစ်ခုတည်းဖြစ်နေတော့သိတ်တာယာနေတော့မှဒီတာယာမှုရောပါအောင်ကဟေးမင်းရှိတာကကံကျူးပြီးတော့ကွာဟုတ်ခွဲ့တော်ပြောလို့သူเจ้าเนี่ยသူကျိုးတော့ဖြစ်မှာပေါ့သို့တော့သူကျိုးပြီးမตายာနေမင်းမှရှိတာကပုဂ္ဂိုလ်မဟုတ်ဘူးကွာအဲ့ဒီမှာယုံနာဆိုရဓမ္မယုံနာသိလိုက်တော့မှနည်းနည်းตายမှုကပါသွားတာခန္ဓာပြုမြေကျွေးဖို့ဆိုတော့ယုံနာပြုခြင်းတော့ပြုနောက်ဆုံးဘာဖြစ်မှာမြေကျွေးမယ်ဒီမယုံနာလေဟုတ်လားဘ ᱹ ရုဝิญญဉ်ချုပ်သွားတယ်ဘ ᱹ ရုအတုဘပို့ရတယ်ဆိုတာဒီယုံနာချုပ်တာပဲဗျာဟုတ်တယ်မို့လားဘယ်ယုံနံဖြစ်ဖြစ်သကြာမင်းယုံနံလည်းဘာဖြစ်မှာလဲသိမှာပဲချုပ်မှာပဲဆိုတော့စကားနားတဲ့မစူးဟုတ်လားလူယုံနံရလည်းသိမှာပဲနတ်ယုံနံရလည်းသိမှာအဲ့ဒီလူတွေနတ်တွေပြောက်ပြီးတော့ယုံနံရှိတာယုံနံဆိုတာဟိ
ယုတ်ကတိတတဲ့တရားနာမ်ကမတိတတဲ့တရားယုတ်ကလည်းဖောက်ပြန်တဲ့သဘောကနန္ဓမထဲမှာဝေဒနာခံစားတာသင်ညာမတ်တာသင်္ခါရကပြုပြင်တာဝိညာဏကသိတာယုတ်နံချက်လိုက်တော့ခန္ဓာ၅ပါးမရဘူးလားဟေးဉာဏ်မြင့်ခန္ဓာပေါ်ရာကတခြားလား၆ဌာနလားဉာဏ်သတိပေးပါတယ်တဲ့ခဏိခင်ဗျားတို့ဟုတ်လား၅ရက်ရှိပါပြီထင်တယ်နော်ငဲတဝကျူးပြီဗျဆက်ခုသောတာကာဏဇေဝကာယမနမျက်စိကြီးနားကြီးနှာခေါင်းကြီးလျှာကြီးကိုယ်ကြီးစိတ်ဆိုတဲ့အတွင်းအာရဏ6ပါးမပေါ်ဘူးလားပေါ်မလားဟေးအပြင်ဘိန်းနဲ့ကျက်စားတဲ့အာယုံ6ပါးကလည်းအစင်းအတန်အနအရသာတွေးထိစရာကြံတွေးစရာဆိုတဲ့အာယုံ6ပါးဂိုင်သူ့ဘွာရကသူ့အာယုံကျက်စားတာဂိုင်ကံကဘာတတ်နိုင်သေးလဲဟမ်မတတ်နိုင်ဘူးပြီးတော့အခန္ဓာအတိုက်တာအပွင့်တာဆိုလေဟောဓာတ်38ပါဓမ္မကဓမ္မအစုဝေးဓမ္မသဘောဆောင်းတာကိုဒီကြတော့မှဒီကံနဲ့အကျိုးပြီးတော့ပုဂ္ဂိုလ်မပြောက်ဘူးညဒကာကြီးဒီပုဂ္ဂိုလ်ပြောက်ကြလားမပြောက်ဘူးနော်ပုဂ္ဂိုလ်ပြောက်သွားအောင်ဒီမှာနာမရူပပရိစ္ဆေဒဉာဏ်ပြောရတာဒါတိချာမှတ်ပါထူးထူးလဲလဲကျေးဇူးဆန့်နေပါလေဘာဖြစ်လို့လဲဒီဘုန်းကြီးရဲ့တက်တန်းကလည်းတစိမ့်ပဲခင်ဗျားတို့တက်တန်းကလည်းဒစိမ့်ပဲနောက်စိတ်မလာရင်တုတ်တန်ပို့ပါမှာဗျာဒီကံนี่ချင်းပြောနေတယ်လို့ယူပါအကြောင်းကျညီညွတ်နဲ့ဖန်ရှိချင်းရှိမှာပေါ့နောက်နာရီပိုင်းလည်းရှိချင်းရှိမှာပေါ့တကယ်ရှင်းတာတော့ဒစိမ့်ပဲနော်ဒီကမ္မဝါရီသတ္တရဒိဋ္ဌိဖြုတ်ဖို့ရတာဟောဒီယုံနာပုံမှာဖြုတ်ပါမှာယုံနာကအကျိုးဟုတ်လားအကျိုးပေးနေတော့ကံကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်ဟာဒီယုံနာကိုသူကသိသိချင်တာမဟုတ်ဘူးအထင်းပဲသူကမြင်နေတာသာသမိပစ္စည်းဥစ္စာယရဏရွှေငွေကြောက်တံပရမယအဲ့ဒါပဲသူသိနေတာ။ကံနဲ့အကျိုးပေးတာအထင်းမြင်နေတာ။အထင်းပြောက်ပြီးတော့အရှိဆိုတဲ့ဓမ္မရောင်ကနာမရူပပရိစ္ဆေဒညာမပြောရဘူးလားပြောရမယ်။အရှင်းတက်တာရှင်သာရိပုတ္တရာပညာရာဣတရိယရဲ့ပုဂ္ဂိုလ်ကြီးနော်။အဲ့သိပြီးတော့ကံယုံနာသိပြီမဲ့ဘယ်လိုဖြစ်လာတဲ့ယုံနာတော့ဆိုတဲ့ဥစ္စာမရှိရင်လည်းတခြားလားဝိသိကိစ္စလား။အာယုံနာဖြစ်ကြောင်းဖြစ်ကျူးနားလည်အောင်ကဒီပြိဿသမုပ္ပါဓမ္မဆက်နားလည်အောင်ပြောရတော့တာဒီမင်းပြိတ္တရနေတာတခြားကြောင့်မဟုတ်ဘူးကွာသင်္ခါရကြောင့်နေတာသင်္ခါရပစ္စယဝိညာဏကွာအော်တခါနဲ့လာတော့တာပဲအဲဒီသင်္ခါရကလည်းအလိုလိုဖြစ်တာမဟုတ်အဝိဇ္ဇာကြောင့်ဖြစ်တာကဲအဝိဇ္ဇာဆိုတာပုဂ္ဂိုလ်လားဓမ္မလားအဝိဇ္ဇာပစ္စယအဝိဇ္ဇာကလည်းကဲပုဂ္ဂိုလ်တည်ထောင်တာလားဓမ္မတည်ထောင်တာလားဒါပြင်ပရိစ္ဆေသမုပ္ပါအင်္ဂါ12ပါးလုံးဟာအကိုင်းပုဂ္ဂိုလ်လားဓမ္မဖြစ်စင်လားဓမ္မဖြစ်ပါလားဒါပြင်အဝိဇ္ဇာမှန်တည်တော့တက္ကာယတိတိပြုတ်မပြုတ်ပြုတ်ပါအဝိဇ္ဇာပစ္စယသင်္ခါရာဆိုတော့အဝိဇ္ဇာမချုပ်ဘူးလားပြုတ်ပါချုပ်တာတည်တော့တတ္တရတိတိစင်မစင်ပြုတ်ပါဟောသူအဝိဇ္ဇာကကျေစုချုပ်ပင်ချုပ်냐တော့လဲဘာမှကျေစုမပြုတ်တာလားသင်္ခါရကိုဖြစ်ခွင့်ပေးခဲ့တာလားပြုတ်ပါဖြစ်ခွင့်ပေးခဲ့ဒီလိုတိလိုက်တော့လဲဥစ္စေတာတိတိမစင်ဘူးလားဒါသင်္ခါရဟာပုဂ္ဂိုလ်လားဓမ္မလားဓမ္မပါပါဓမ္မလို့သိတော့တက္ကာဋ္ဌိတိမစင်ဘူးလားဓမ္မပါပါသင်္ခါရပစ္စယဝိညာဏဆိုတော့သင်္ခါရမချုပ်ဘူးလားဓမ္မပါပါသင်္ခါရချုပ်တာသိတော့ဘုန်းကြီးတို့တက္ကာဓမ္မတွေတခြားဒိဋ္ဌိစင်တာလားတတ္တရဒိဋ္ဌိစင်တာလားဓမ္မပါပါအစပြောက်ချုပ်သွားတာလားတဲ့ပရိသေအကျိုးပေးခွင့်ကိုကျေးဇူးပြုခဲ့တာလားဟင်းပါဠိတော်ရွတ်လေသင်္ခါရပစ္စယဝိညာဏဆိုတော့သင်္ခါရအကြောင်းမကင်းလို့ပြိတ္တိအကျိုးပေးပါလေဆိုတော့ဟောကံနဲ့အကျိုးပေးတာအကြောင်းအကျိုးကင်းရလားကင်းပါဘူးဒီလိုသိတော့လေဥစ္စေတာဒိဋ္ဌိမစင်ဘူးလားကင်းပါဘူးဒါကြောင့်ပရိစ္ဆေသမုပ္ပါနားလည်မှာဒိဋ္ဌိစင်မယ်ဆိုတော့အခုတိတိကျကျအကွက်ကျထောက်ပြီးတော့ရှင်းပါလေတဲ့အဲဒီဘုန်းကြီးတို့တရားဓမ္မတွေဝေဒနာဝေဒနာမှန်းသိတော့ဗာဒိဋ္ဌိစင်တယ်ဝေဒနာပစ္စယတဏဝေဒနာမချုပ်ခွင့်နဲ့တဏဖြစ်ခွင့်ရပါလားဝေဒနာကကျေးဇူးမပြုဘဲနဲ့ကောတဏှာပေါ်ခွင့်ရပါမလားမရပါဘူး။ဒါဖြင့်ဒီဝေဒနာချုပ်တာသိလိုက်တော့ဗာဒိဋ္ဌိစင်။မရပါဘူး။တဏှာကိုဖြစ်ခွင့်ပေးပုံသိတော့လည်းဗေဒိဋ္ဌိစင်။မရပါဘူး။ဒီတလုံးချင်းပေါ်မှာတတ်တက်ကာယတတရာဥစ္စေတာစင်ရမှာ။ဒါတိချာမှတ်ပါ။ဝေဒနာဝေဒနာမှန်သိတုံးကဗာဒိဋ္ဌိစင်နော်။မရပါဘူး။ဝေဒနာပစ္စယ။မရပါဘူး။ဒါဖြင့်ဝေဒနာမချုပ်ဘူးလားချုပ်သလား။ချုပ်တာသိတော့ဗာဒိဋ္ဌိစင်ပါဗာဒိဋ္ဌိစင်ပါအစပြောက်ချုပ်သွားတာလားတဏ္ဍာကိုဖြစ်ခွင့်ပေးခဲ့တာလားဟုတ်ပြီပစ္စယဆိုတာကျေးဇူးပြုတာဟုတ်ဖြစ်ခွင့်ပေးတယ်ဆိုတာရှင်းအောင်ပြောတာကျေးဇူးပြုလိုက်တဲ့သဘောသိလိုက်တော့လေပြတ်သွားတယ်ဆိုတဲ့ဥစ္စေတာယူလို့ရသေးလားဟေးပြိဿသမုပ္ပါဆိုတဲ့
ဓမ္မအကြောင်းကျိုးဆက်လေပုံသိမှဒိဋ္ဌိอยู่อ่ะစင်မှာအဲ့ဒါကြောင့်ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားရရှင်သာရိပုတ္တရာကိုယ်စလဲနဲ့ရှင်သာရိပုတ္တရာစေတနာနဲ့မချားပါဘူးဆိုတာဖွင့်ပါလိမ့်မယ်ခင်ဗျားတို့ရောင်ကိုကိုယ်တည်းကြတော့ရှင်မာကတ္တပါတို့ရှင်သာရိပုတ္တရာစေတနာနဲ့မချားပါဘူးကွာသူကိုယ်တိုင်မင်းရှိတာနော်အဲ့တော့ဒီမှာပရိစ္ဆသမုပ္ပါကိုတကယ်ရည်ရည်လဲလဲသိလာတော့အကြောင်းကလည်းပုဂ္ဂိုလ်လားဓမ္မလားဝိညာဉ်ဖြစ်အောင်လုပ်တဲ့ဖန်တာကပုဂ္ဂိုလ်လားဓမ္မလားပေါ်လာတဲ့ဝိညာဉ်လည်းပုဂ္ဂိုလ်လားဓမ္မလားသူမျိုးစီကသူ့ပင်ဆိုင်တာပေါ့ပေါ့ဖြစ်မှာပေါ့စဘာမျိုးစီကစဘာပင်ဖြစ်တယ်လို့ပဲဓမ္မနေရာမှအတိုင်းဖန်တာဓမ္မကတော့ယေရှုပြင်ဝိညာဉ်ဓမ္မပေါ်ကိုပေါ်ရမယ်ဘယ်တကူရှင်မှတားလို့မရဘူးဟုတ်တယ်မို့လားဖန်တာကချုပ်လိုက်ရင်ဝိညာဉ်မချုပ်ဘူးလားချုပ်မလားအကြောင်းဖြစ်ရင်အကြောင်းဖြစ်ရင်အကျိုးဖြစ်တယ်ဆိုရင်သက္ကာဒိဋ္ဌိနဲ့အုပ်စေတာဒိဋ္ဌိစင်တယ်အကြောင်းချုပ်ရင်အကျိုးချုပ်တယ်ဆိုရင်သတ္တရာဒိဋ္ဌိမစင်ဘူးလားစင်တယ်ဒါကြောင့်ဒီပရိစ္ဆာသမုပ္ပါဒိဋ္ဌိအယူစင်ကြယ်ဝဟာဒီပရိစ္ဆာသမုပ္ပါပေါ်မှာရာခိုင်နှုံးကြည့်တည်တယ်လို့ဆုံးဖြတ်ပါဒါဖြင့်ဒီလင်းသုံးချက်မှာပါမယ်နဲ့ရောက်လာလောက်กว่าဆိုရင်ကံခင်ဗျားတို့စဉ်းစားဆရာတော်အမိန့်ရှိလို့ဘုန်းကြီးများမပြောရဲပါဘူးတို့တော့သိအောင်လို့လားခင်ဗျားတို့သတိပေးတာဒီအလင်းသုံးချက်မပါဘဲနဲ့ရောက်กว่าလှုပ်ဆိုအဲ့ဒီနေရာဘယ်တော့မှမသွားနဲ့ဘာမှမဖြစ်ဘူးกว่าလို့ပြောသွားဟုတ်ဒီမှာခင်ဗျားတို့ကံနဲ့အကျိုးပေးဗျာအရှုခံယုံနံသဘောသိရမယ်ပေါ်လာတဲ့ယုံနံရဲ့ဘောမှာဒိဋ္ဌိอยู่စင်ရမယ်ကျွတ်တွဲနေတာကပေါ်လာတဲ့ယုံနံဆိုတော့အကျိုးတရားဗျာတရားကြီးပေါ်လာတဲ့ယုံနံတခြားလားအကျိုးတရားလားนี่อโจตยาอาจารย์เตยาไม่เชื่อหรืออโจตยาเนี่ยดิฐิวนากูดาဖြင့်ปริศาสဆိုတဲ့အကြောင်းเนี่ยသမုပ္ပတ်ဆိုတဲ့အကျိုးเนี่ยဒီအကြောင်းเนี่ยအကျိုးတာရှိတာပဲပုဂ္ဂိုလ်တ attva ဆိုတာမရှိဘူးกว่าဆိုတာဟုတ်ဒီปริศาสသမုပ္ပတ်ဓမ္မစက်ကမပြဘူးလားပြရတာပြပါဘူးဒီအကြောင်းဖြစ်ရင်အကျိုးဖြစ်တယ်ဒါတက္ကာဒိฐิနဲ့ဥစ္စေတာဒိฐิမစင်ဘူးလားအကြောင်းချုပ်ရင်အကျိုးချုပ်တယ်ဆိုတော့သတ္တရဒိဋ္ဌိခိုင်နေမြဲတယ်လို့ယူထားတဲ့ဒိဋ္ဌိယူမစင်ဘူးလားအဲဒီမှာဒိဋ္ဌိယူတွေစင်ပြီးတော့မှကိုယ်ဆိုင်နဲ့လျှော်တဲ့ကမ္မထမ်းလုပ်ရမယ်ဒီဝိပဿနာပြီးတော့လေတယောက်လာလဲဒါရှုဆိုရင်အဲ့ဒီနေရာလည်းမသွားနဲ့ဘာဖြစ်အောင်လို့ဇေယျက6မျိုးရှိတယ်လောဘဇေယျဒေါသဇေယျမောဟဇေယျဝိတ္တဇေယျကရာဇေယျပညာဇေယျဇေယျက6မျိုး6မျိုးမှာချုံလိုက်လောဘဒေါသမောဟပေါ့ဗျာ။ဟောလောဘဇယိုက်ရှိတဲ့ပုဂ္ဂိုလ်ကသွားတဲ့နေရာလीตาตาရာရာညှင်းညင်းပြောင်းပြောင်းလीမလှမ်းခြင်းလှမ်းခြင်းကလေးじゃသွားပုံလာပုံကသူ့ရဲ့နေရာသွားခြင်းတန့်တန့်ရှင်းရှင်းမွေ့မွေ့ကြိုင်ကြိုင်လို့လွန်ကြိုက်စိန်တော်အရာသွားကြည့်ဘူးကောင်းဒကာကြီးတခါနဲ့တည်းလူတွေကြည့်လားမေ့ခြင်းလို့ပါဒေါသစိတ်ကြီးတဲ့ပုဂ္ဂိုလ်ကတော့မသွားခင်နဲ့ရောက်ချင်တဲ့သူဖဏကြီးချီမရာချီတဲ့ကြွရာတွေရှေ့ကိုကုတ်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 ပြီးသွားလိမ့်ရှိတယ်။သူ့အိမ်ရာနေရာချင်းရှုပ်လို့ပွေးလို့ဟာမောဟစိတ်သမားလမ်းတည့်တယ်သွားလို့မရဘူး။ဟိုထိုးသွားလိုက်ဒီထိုးသွားလိုက်မသူစိတ်နဲ့သူသွားတာနော်အကုကုကုကဲခါကျွတ်တော်ဘင်းညင်ရတာမဟုတ်ဘူးဘုရားကတော့ဣန္ဒြိယပရောပရိယတိညာရတော့တစ်ခွက်နဲ့ပြအောင်တိုက်နေတာအကြံနဲ့ပုတ်ကောတော့ဝလုံးရှည်ရှည်နဲ့ရမ်းလာပဲထိတဲ့လူထိလွတ်တဲ့လူလွတ်ပဲဒါလည်းဆရာတော်ဟောမိုးကုတ်မြို့မှာနောက်ဆုံးခန္ဓာဝင်ချမဲ့နှစ်မှာရိုက်တဲ့ကမ္မထံရွေးဖို့ကမ္မထံဆရာလုပ်ဖို့အရေးလဲတော့လူသေးတယ်ဟိဆိုပြီးဆုံးမသွားတာလောဘဆရာဇေယျသမားကိုခင်ဗျားတို့ဝေဒနာနုပါဒနာပေးရလူချင်းမှုရချင်းမှုများတာဘာဘာကမ္မထမ်းပေးရမယ်ဝေနာနုပါဒနာကမ္မထမ်းပေးရမယ်ကိုင်းလောဘထဲမှာဒိဋ္ဌိမပါဘူးလားအဲဒိဋ္ဌိဆိုင်များတဲ့ပုဂ္ဂိုလ်ကခင်ဗျားတို့စိတ်တန်နုပါဒနာပေးရမယ်ဟောသူဆိုင်နဲ့သူအနာနဲ့စိတ်တည့်အောင်ပြီးပြောင်းရင်မခင်ပါလို့လောကီပုံပြင်မှာရှိတယ်လို့ဒီမှာလဲကိလေသာယောဂါကဖြစ်ပြတော့ရှုတော့ရှုရမှာပဲသို့တော့ဘယ်ရင်ရှုမှအမြင်သားမယ်ဆိုတာရှိသေးတာဟုတ်ဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့စဉ်းစားကြည့်စူလပန်ကိုသူ့နောင်တော်ကြီးမဟာပန်စာချက်ခိုင်းတယ်။ရှင်းလုံး၄ပါတာ32လုံး၊ဝါရင်း3လရက်ပေါင်း90ကျက်တာရကိုမရဘူး။32လုံးရက်ပေါင်း90ကျက်တာမရဘူးတဲ့။စူလပန်ဝတ်တင်နေတာ။သူကဲ့ရဲ့ရဲ့ဘူးတဲ့ကြောင့်ဝတ်တင်နေတာ။
ရှင်လုံးလိပါတာ32လုံးကိုတဝါတွင်းလုံးကျက်တာရေပေါင်း90ကျက်တာမရဘူးဒီတော့မဟာဘာမင်းกว่าသာသနာဘာမှကျေးဇူးများမဲ့ကောင်မဟုတ်ပါဘူးလူထွက်သာသနာကျေးဇူးများတဲ့လူလူသာထွက်တော့သာသနာလည်းပျော်သာသူ့ကိုဩဇာလည်းမလွန်ဆန်းဝဲတော့လူထွက်ရမယ်ဆိုတော့အတော်စိတ်ထိခိုက်တယ်ကိုစိန်တောင်းတို့လည်းသာသနာမပျော်ဘူးလားလူထွက်ရမှာတော့လူအော်ဆောဆောပြောတာမထွက်ပြရစီနေဆိုတော့ဝတ်တော့ဝေးရတော့မလို့ပြည့်နေလာမှာမဟုတ်ပဲယေရှုမြတ်တောင်းတာတောင်းပါဘာစုတောင်းလာပြာမြစ်တရားမင်းကြီးသူဇိုင်နဲ့သူလျော်တဲ့ကမ္မထံပြီးမှအဲ့ဒီစုလမစာကြီးကြက်ခိုင်းတာရေပေါင်း90 32လုံးရရှင်းလုံး၄ပါးတပါးရမှာရှင်းလုံး၄ပါးတက္ကဋာတပုတ်ကိုကြက်ခိုင်းတာမရအောင်မင်းလူထွက်တော့သူကသာနာပြောတယ်ထွက်ကလည်းမထွက်ချင်းနောင်တော့ရဲ့ဩဇာလည်းမလွန်ဆောင်ဝင်တော့အဲ့ဒီချိန်မှာဘုရားကကြည့်တယ်အာသူ့ကိုကစာကြီးကြက်ခိုင်းနေတာသူဇိုင်နဲ့မလျော်တဲ့ကိစ္စပြီးနေတယ်မင်းကွာထွက်ဆိုရင်ငါမထွက်နဲ့ကွာနေဘုရားကပြီးတော့ကြာတော့မှအကိုင်းဘိုင်းတောင်လေးပုတ်ခိုင်းနေတာမဲလာလိမ့်မယ်လို့မပြောဘူးဘုရားကဟို90နဲ့တကဘာမှာရှင်မြင်ဖြစ်တဲ့ချိန်ကသူကအဝတ်ဖြူလေးကိုဒီဖြူနေတဲ့အဝတ်ကလေးကိုနဖူးကိုသိုးလိုက်တော့အဖြူလေးကအဖြူမဲလေးမဖြစ်ဘူးလားဖြစ်တယ်လားဩသင်္ခါရတရားမမြဲပါလားလို့ဒီကြိမ်ပဲနှလုံးသွင်းဘူးလေသူရဲ့ဟိုဟာကုသိုလ်ဥပနိတ္တကြီးလိုက်တော့အဲ့ဒါကြောင့်ဘိုင်းတော့ပုတ်ခိုင်းနေတာမဲလိမ့်မယ်လို့မပြောဘူးဟာရဇောခရဏဟာရဇောခရဏဟိုဆုံးလာပြန်တော့ဘုရားနဲ့တော့ကွာအဲဒီစုလွန်မဲ့ကြံခဲ့ပြီကြံတဲ့ပုဂ္ဂိုလ်တွေအကုန်လုံးကြွကြသူကတော့ကမ္မထာအလုံးလုံးဟိုဆုံးကံကြွားလို့ဟိုဆုံးကံအိမ်ပေါ်ရောက်တော့ဆုံးကံမကြံတော့ဖះဒီနေဦးကတန်ခါမဆုံးသေးဘူးကြောက်မှကြံခဲ့တယ်တန်ခါသွားပင်စူရပန်ဆိုတဲ့ကိုတော့ကြံခဲ့သေးတယ်ဟိုမှာရန်တာဖြစ်နေပြီအဲဘလို့မှမရန်တော့ရဲနဲ့ကမ္မဋ္ဌာန်းနဲ့လျော်တော့ဟို32လုံးတဝါတွင်းလို့ရေပေါင်း90ကျက်တာမရဘူးဤတက်ကိုနှစ်တန်ရတာနော်စူရပန်ဟာကြောင်သွားတော့ဟိုမှာသင်္ကန်းလျှော်တဲ့လူရဲ့ဇင်းကြံလျှောက်တဲ့လူရဲ့အမျိုးမျိုးပေါ်လေးပုံသဏ္ဍာန်နေနဲ့ဘယ်နဲ့တပားလူလဲဘုရားကအမိန့်ရှိတယ်ဒီမှာကြတော့လေများလိုက်တဲ့သံဃာတွေကိုတထောင်လောက်ဖြစ်ရနေဘုရုမေမေစုလပန်းကြီးဖြစ်ရနေနားနဲ့ဘုရားစီပြန်လျှောက်တယ်အရှင်ဘုရားသံဃာလည်းများတယ်ဘုရားဘုရုမေမေစုလပန်းကြီးပြောနေဥဆုံးတွေ့တဲ့စုလပန်းဆိုတဲ့ပုဂ္ဂိုလ်လက်သက်ဆွဲလိုက်ကွာနောက်ပြန်ပြန်တော့အရှင်ဘုရားဘုရင်စူရပန်အာအရှင်ဘုရားစွန်းစားကြွားဆိုအတင်းဆွဲတော့တာကြံနာရီကုန်ပြောက်သွားအဲ့တော့မှပါတာသူ့မဟာမဏ္ဍတော်ကဣတတဲ့တန်းရတာသူကနှစ်တန်းတောင်ရတယ်ခုလေကိုစိန်သောကဇေယိုက်နဲ့မလျော်သေးလို့ဇေယိုက်နဲ့လျော်တဲ့ကမ္မဋ္ဌာန်းနာတွေ့ရင ਉਹ ဒကမကြီးတွေသူ့ဆိုင်နဲ့လျော်တဲ့ကမ္မထာဘာပေးမှဖြစ်မယ်။ဒကမကြီးတွေကတော်တော်အကဲခတ်တတ်တယ်။ဘာလို့ဆိုတော့ဒကာကြီးတွေအကြောင်းကိုသူတို့အကောင်းဆုံးသိတာကိုဟုတ်တယ်မို့လား။သူ့ဘယ်ကမ္မထာပေးမှတော်မလို့။ဟော။ငါးစီကမ္မထာမတောင်းနဲ့ဒကမကြီးတွေစီသွားကမ္မထာတောင်း။မင်းကတရားမင်းကြီးဖြစ်ခြင်းတဲ့ပုဂ္ဂိုလ်ပဲစိတ်ဓာတ်ဥပါဒနာပေးလို့ဖြစ်မလို့ဝိရဏဥပါဒနာပေးမှဖြစ်မှာပေါ့မင်းဆိုင်နဲ့လျော်တာမင်းကတရားမင်းကြီးဖြစ်ခြင်းတယ်ဆိုတော့အမဲလေးနတ်သမီးဟိုဘက်900ဒီဘက်900နဲ့စံစားပြန်ဟုတ်လားစံစားပြီးပြောပါခြင်းနဲ့နိဗ္ဗာန်မရောက်မီစัจ Java အသေးစုတောင်းတာနိဗ္ဗာန်လဲလိုချင်လို့တောင်းလာတာလို့မေးတော့မဟုတ်ဘူးကြားဘူးလို့တောင်းတာတကယ်နိဗ္ဗာန်လိုချင်
အင်းဒီပြရတဲ့ကုသိုလ်ကြောင့်နိဗ္ဗာန်ရောက်ကြောင်းကုသိုလ်ဖြစ်ရပါလို့ဤမင်းလာလူရင်နောက်တစ်ခါလာလူရင်မင်းမှာနိဗ္ဗာန်မရောက်မီစကြဆိုမပစ္စည်းပြန်ယူသွားတော့လို့ပြောမှာဘယ်နဲ့အသေးစုတောင်းတာတော့တို့ကလက်မခံနိုင်ဘူးအသေးလွတ်တဲ့နေရာပြတဲ့ဥစ္စာကိုအသေးရှိတဲ့နေရာတောင်းအောင်မယ်ဆိုတော့အကင်တကားရှိဘုရားကိုတော်မြတ်ကြီးတက်တော်ထင်ရှားတာဆိုကိုစိန်သောတရားဝတ်ရဲ့ဆွဲထုတ်ခိုင်းမှာဘယ်အမေမေကတောင်းမြောင်းမြောင်းမြောင်းမမြောင်းနဲ့မရဘူးမရဘူးဆွဲကိုထုတ်ရမှာငါဒီတဲ့ဆွဲထုတ်နိုင်မယ်လူကြီးတဲ့ဆွဲထုတ်ပဲရှိတယ်ဆွဲထုတ်နဲ့မင်းနဲ့ရတယ်သိပြီးမိပိုင်ကောင်းပိုင်ဆိုတော့သိခက်တာပါမရောမီစကြတဲ့လာမှာစိုးရင်နေရတယ်ဆရာတော်ခဏခဏသတိပေးတာပဲနိဗ္ဗာန်မရောမီစကြစကြဘယ်လောက်သိရအောင်မယ်ဆိုတာဘယ်လောက်ကျင်မှလည်းမသိဘူးအချင်းချင်းတရားပါလို့ဤဆိုတဲ့စုသွားတောင်းတာ။ကံများလို့ရုပ်ပွားတော်မို့လို့တက်တော်တင်ရှာစုအတွေ့တော်မခံဘူးကိုစိန်တောင်းဒီလိုတောင်းမယ်ဆိုရင်စဉ်းစားဇိုင်းတဲ့ကံမထဝေဒနာနုပတနာကလူကျင်မှုရကျင်မှုများတဲ့ပုဂ္ဂိုလ်ဟာဝေဒနာနုပတနာပေးမှရ။ဟုတ်လားခရဏောကပြောလိုပဲဒိဋ္ဌိဇိုင်းများတဲ့ပုဂ္ဂိုလ်ဟာစိတ်တနုပတနာပေးရမယ်ဒေါသစေကြီးတဲ့ပုဂ္ဂိုလ်ကသစ္စာကမ္မထံပေးရမယ်။မောဟစေကြီးတဲ့ပုဂ္ဂိုလ်ကကာယ ानु ပါဒနာပေးရမယ်။ဒါဆရာတော်ဟောသွားလို့ဒါချီရခံပြောတာနော်။ဘုန်းကြီးတို့အသိဉာဏ်နဲ့ပြောတယ်လို့မြင်ဖရားရမွေစေရတော့။ तू ကဇိုက်တဲ့ကမ္မထံတိပညာမကြည့်နဲ့လေ။ဥဒ္ဒါကြီးဥဒ္ဒနာနဲ့ဥထွင်ရင်သွားအာထုတ်တယ်တောင်းမြို့မှာ။ဒီဒိဋ္ဌိစင်အောင်ပြောတာကတော့အတူတူပဲ။ဒီကံနဲ့အကျိုးပေးယုံကြည်ဖို့အဲနာညုတ်ခွဲဖို့အဲကောတော့ပြောတယ်လို့ပဲပြိဿသမုပ္ပါနားလည်ဘူး။ဟုတ်လားဥတန်တိုင်းတို့ဟုတ်လားဥတန်မောင်တို့ဥထွန်းရှင်တို့သွားတော့အတူတူပဲအဲပြီးတော့ကြတော့မှဥတန်တိုင်းခင်ဗျစိတ်ရှိနှစ်ယောက်ထဲသွားတာဥထွန်းရှင်မင်းဝေဒနာရှိကနှစ်ယောက်ထဲသွားတာတစ်မျိုးစီဗျခုခင်ဗျားတို့လူပေါင်း400လောက်ဘယ်နဲ့လုပ်ပြီးကျုံးလဲခင်ဗျားတို့ဒါစည်းစည်းပြီးကမ္မထမ်းပေးရင်တရားဟောခြင်းမရှိတယောက်တယောက်စည်းစည်းရမယ်ဆိုလို့ကိုစိန်တောင်းလို့လူမျိုးတွေ့ရင်တဏီလုံးစီရမှာသူကဟိုလှဲ့ပြောလိုက်အင်းဘယ်စရိုက်ဒီဘက်လှည့်ပြောလိုက်တော့ဘယ်စရိုက်ကဲမင်းကြိုက်တာလောက်တော့လို့နောက်ဆုံးခွင့်ပြုလိုက်ရမှာစဉ်းစားလीသို့တော့ဘယ်စရိုက်ပဲဖြစ်ဖြစ်ဘောင်းဆိုတော့ तू ကထုံးလာခဲ့တဲ့အတိုင်း तू ကသူ့ဆိုင်နဲ့ तू ဟိုဓာတုစရိပေးတဲ့ကမ္မထာစူလပန်သွားပေးလို့မဖြစ်ဘူးဓာတုစရိကဒုက္ခပရိပရာခိဗ္ဗပညာဘောဟာကင်လိုက်တာနဲ့ဟိုတရားတစ်ပုဒ်နဲ့ပဲတက္ကတာနဲ့ရမ်းတာဖြစ်တာဗျာဒိဋ္ဌိဒိဋ္ဌမတံသူတေသူတမတံဆရာတော်ဟောတာပါပါလေတဲ့အလွတ်ပြောတာမဟုတ်ပါဘူးတဲ့ဆရာတော်လည်းကြမ်းလွတ်ပြောတာမှမဟုတ်ဖက်နဲ့အဲ့ဒီတော့ဓာတုစရိပေးတဲ့ကမ္မထံစူလပန်သွားပြီလို့ဖြစ်ပါမယ်စူလပန်ပေးတဲ့ကမ္မထံလည်းဓာတုစရိပေးလို့ရပါမယ်အင်းဒါပုဂ္ဂိုလ်အစ္စတရားအလင်းတရားကြီးကအင်းဥဆုံးတရားကတော့သစ္စာသီးမှနိဗ္ဗာန်ရောက်မဟိတ်ဟောချုံလိုက်တော့သစ္စာသီးမှဒါဖြင့်ရုပ်ရှုဆိုတာဈေးကြောင့်ကမ္မထမ်းကြောင့်သူ့အမြင်သဏ္ဍာန်က तू ကထုံခဲ့တာရုပ်ပေါ်မှာထုံလာလို့ရုပ်လို့ပြောတာတကယ်မြင်စေချင်တာတခြားလားဖြစ်ပြလားဖြစ်ပါဘူးဝေနာရှုဆိုတာလည်းဘာမြင်စေချင်တာလဲဖြစ်ပြရုပ်ရှုဆိုတာလည်းဖြစ်ပြဖြစ်ပြဘာသစ္စာလဲအဲဒီကြတော့တပေါင်းနဲ့ဝင်သွားပြီအေကောဓမောဟောဒီကြတော့အေကောဓမောမဖြစ်ဘူးလားဖြစ်တာဖြစ်ပါဘူးအင်းဖြစ်ပြမြင်ရတာဘုဒ္ဓညာမြာဖြစ်ဖြစ်မြင်ပါတော့ဟေးဒီညာမြင်ပုံကတော့ခဏိရည်ရည်လေးလေးဘုန်းကြီးတို့တက္ကရာမဘုန်းကြီးတို့ဂရိယူထားတဲ့အတိုင်းကျေးဇူးပြုပါမယ်တဲ့ဘာလို့ဆိုတော့မြင်ငမတ္တဥပ္ပခာမြည်သူမြည်ဝါလို့မသိသေးခင်ဆိုရင်တော့ဒါဥပ္ပခာပဲမြည်သူမြည်ဝါပဲလို့သိလိုက်ရင်မနှော့ရောက်ပါဘူးမနှော့ရောက်သွားကမှမြင်စိတ်ဖြစ်ပြည့်ဆိုတော့ခုတ်ရတခြားရှာရတခြားဖြစ်မှာဘူးခင်ဗျာကြီးစဉ်းစားနော်ကြာကမတ္တအသံမြည်သူမြည်ဝအသံသာသံတမိသံခင်တဲ့ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်မဟုတ်ခင်ဥပေက္ခသဏ္ဍသောတဝိညာဏံလို့ဘုရားပါဠိတော်ကမလားဘူးလားအဲကြာကမတ္တဟာ तू ကဘသူပဲဆိုတော့ဘသူပဲဆိုတာဟာမနှော့ရောက်သွားပြီပြီးတော့ကျမခင်ဗျားတော့ကြားစိတ်ဖြစ်ဖြစ်ဆိုတော့ခုတ်ရတခြားရှာရတခြားဒုပဒနာအံကိုမကြိုက်လို့ကြွတော့မှကြားနေတာတခါကြီးဒီစဉ်းစားနော်ကဲနှာခေါင်းကပွေးတယ်ပုတ်တယ်ဆိုတဲ့အနတ်မယ်ဒါလည်းဥပ္ပခာပဲ
အဲဒါကကွယ်တော့အာဒီမွေးနာဒါကပေါင်းနာနာဗာမျိုးဝေဘန်လာရင်ဟောဒီမနှောက်ရောက်ဘူးခင်ဗျားတို့နန္နာလေးမတ်တတ်တင်ရှုနိုင်ရင်ဒါဖြစ်ပြမဲ့ကြိုက်တယ်ပြီးတော့ကြတော့ဒီဝင်းနဲ့ရောက်ပြီးကောင်မှနန်းစိတ်ကလေးဖြစ်ပြဆိုတော့ကြိုက်တခါကြီးအတိတ်မရှုကောင်းဘူးဆိုနန်းစိတ်ကချုပ်သွားပြီဗျပြေဆုံးမှဒီမှာဝေဘန်နဲ့စိတ်ရှုရမှာအဲဒါနန်းစိတ်ကဖြစ်ပြအရှုတာကမဲသွားပြီ สาสิกกายราคะเนี่ยเราไม่ได้กันเลยสาบิมงเนี่ยกูเซ็นต้องบรรณกาชุเลยมิตรตาราปูมิตรตาปูสาอือๆโหตะบกันละเนเนแท้อ่ะดิแท้อ่ะบ่ตื้อกินท่าได้อ่ะตะบกไปสาดูแท้แล้วไม่แท้อ๋อไม่แท้ตื้อเห็นเนาะไม่แท้เนาะเลยสามีมาบ่เว้ยอือแกมิ้นเนี่ยแท้ล่ะบ่าโหลสเปเชียลลุกผู้หลุเปล่าอ๋อ แกเมนเนี่ยเตะล่ะบาลงสเปเชียลลูกผู้หลุเปล่าอ๋อดาเนี่ยอบอลาแกบุงจี้ตอกไปเมนตั้นตอกบ่กว่าเจ้าเรานั่งมาดูอยู่บ่มาตอกอยู่ไม่ต้องบ้าสายนูกว่าเมนเนี่ยกันแหละเมนเนี่ยแม่งาอมตะศีนาจี้หลุขอล่ะเจ้าเราอยู่จอกแม่บ้างาบลูมาหมดเว้ยเนี่ยกว่าจาแล้วหมดบลูแล้วหมดจอกอ๋อ มันเจ้าหลัวตามันเจ้าไม่เจ้าก็เป็นมอดอสิ้นไปแล้วตู้เจนเนี่ยตู้เลียวได้กรรมฐานลงมาถ้าเสียรอโกไดยางองค์วีพ่นเนี่ยคาปาบาเล่มเลยถ้าอินทรีย์ปรปริยติญาณอาตยานุตยญาณสรแล้วพระองค์ก็ทุกปุคคลเปล่าเนี่ยศีลธาริบุตรเนี่ยต้องชี้ช่อเลยเนาะโหตะไบปริญเนี่ยตาลีตะลงเปล่าณะลงเปล่าณะตานาจีญูปีวนลาတော့ ตู้อลัจจัยกูตะคาเนี่ยอตุวะกัมมนาเมิดากีตาโลมานาคันดันดาตะซุตะสะเปญเสกัมมนาเมตตาชุกว่าคนเนี่ยเราสิรโกยินบ้าเมียนนูบ้าเมียนเนาะลาวะเราสิรเลยโกยินบ้าเมียนนูบ้ามาเมียนกัมมนามันเนี่ยไม่บาผิดอย่างนี้ศีลธาริบุตรยาจีกูเวชี้ช่อดายะเดดีญานก็อินทรีย์ปรปริยติญานอาตยานุตยญาพะยะตะสุตายะจันเนปกกูเตี่ยวมาไม่เอา ว่าราจั่วตอบ้าเมียนแม่งาฉุดเลยจ้ามาบ่กว่าพระญาติตัวปู่มาบาซุพระญาติก็ตะคาเด้กูยินเล้ขอพี่รอพระญาติตัวจั่วตาดอพระญาติก็ไม่สิดาเมตะเบ็ดล่ะอัตตาล่ะไม่ดาเลยมะมะพระญาติกูยินเล้ตะวาร้วนลงกรรมฐานไปดาบ้ามาไม่มีเอ้ท้าแกตัวตะเมกูยินญาติล่ะขอล่ะอ๋อมะเนอะญาติยะหันดาဖြစ်တော့มั้ยจีซาเจ๋ยเนี่ยกรรมฐาน ဘာပြတာဆိုဘရုံမာဂျာပန်းပြတယ်သူ့ဘဝကဘဝပေါင်း900ကဗရင်သေးကြီးဖြစ်ခဲ့တာအလှကြိုက်ကိုဟင်ကုကိုစိန်တောင်းကလည်းတရားဓာလေးတော့ကြိုက်တယ်စန္ဒရာစိန်တောင်းကိုဘဝဗရင်သေးသားကအလှကြိုက်ဒါကနဲ့ဘရုံမာဂျာပန်းမင်းကြည့်ပြက်လိမ်မယ်လို့ဘုရားမျိုးကြည့်နေတော့ဘရုံမာဂျာပန်းကလည်းအလွန်လှအလွန်ကြက်တည်ရှိတော့ကိုရင်းနဲ့ဘရုံမာဂျာပန်းကလည်းလုံးထွေးနေတာ เอริจาโลมานีเลยยินลาတော့บรุงมาจาบ้างก็ย่อยาก็ยุยยุยาก็จุยล่ะล่ะเป็ดตาเวอ๋อกูยินเลญานเนี่ยมาโทด้วนพี่တော့ล่ะล่ะเลยบ่าเอริมาจ้องดองอ่ะนี่พะยะเฮ้กูยินเปิ่มแม็กก็บะหิดาเนี่ยล่ะล่ะเนี่ยเป็ดตามุแม็กขันนาได้สิเดตะยานี่แหละผิดๆเป็ดตาเวกว่างาตาดองอ่ะจีซ้ํามาอูซะတော့ขันนาได้จิไล่ดองตะคาเนี่ยนกัวและตะมารีอาก้องอยู่တော့ ခါရဖြစ်ဖြစ်ဒီတမ်းမြင်အဲရတာဘုဒ္ဓညာမုံနိဗ္ဗာန်ညာအဆုံးမဲ့ညာတခါမလေးတာမလေးတာတန်းညာငါဇဲနဲ့ကမ္မထာနဲ့လျှော်တော့လေကိုင်းမရဘူးလားရတယ်အင်းဒါကြောင့်သူများကစိတ်ရှုလို့ငါစိတ်ရှုမယ်ဒီလိုမလုပ်နဲ့သူများကဝေဒနာရှုလို့ငါဝေဒနာရှုမယ်ဒီလိုမလုပ်နဲ့ကိုယ်စိတ်နဲ့လျှော်တဲ့ကမ္မထာကိုရွေးအခုရွေးတဲ့နေကတော့ငါအဆွဲများတဲ့ပုဂ္ဂိုလ်များဟာဒိဋ္ဌိဇယ်ရှုရ
ှု ဒေါသစရိတ်ကြီးတဲ့ပုဂ္ဂိုလ်များသစ္စာရှု ကိလေသာလည်းထူတယ်ဉာဏ်လည်းလေးတဲ့ပုဂ္ဂိုလ်ကအဖြစ်နေနေအပြည့်နေနေရုပ်ရှု သို့တော့ဒါကနှလုံးသွင်းမှမှုကိုမြင်တာကတော့ဖြစ်ပြမြင်တာကတော့ဉာဏ်ပဲရှိတယ်သို့တော့ဖြစ်ပြမြင်ဖို့ရာကသူနှလုံးသွင်းမှမနဲ့တရားပေါ်ကြမှာသူကအမြင်သာနာ
ဟိုကိုယ်တော့စူလပန်ပေးတဲ့ကမ္မထာကိုဓာတုစရိပေးလို့ရပါမလားအဲဓာတုစရိပေးတဲ့ကမ္မထာလည်းဟုတ်လားစူလပန်ပေးလို့ဖြစ်ပါမလားအေးဒီလိုပဲသူ့စက်နဲ့သူသို့တော့ဖြစ်ပြည့်မြင်ပြီဆိုရင်တော့ဤကောဓမောပဲဒီလမ်းကတက်ရမှာကြီးပဲဤကံတော့မေကောကိုဗျာတချောင်းနဲ့တခီးတည်းဆိုတော့ဤကောဓမောဖြစ်မှာဤကံတော့မေကောဖြစ်မှာပေါ့အဲဒီတော့ရုပ်တည်နေသေးရင်ယူပပရိစေတံဖြစ်ပြည့်တွေ့မှာယထာဝတ္တညာငိုးနံတွေ့နေတဲ့ဝေဒနာရှိလို့ဝေဒနာတွေ့နေတဲ့ဒါနာမပရိစေတညာဖြစ်ပြည့်တွေ့မှယထာဘုဒ္ဓညာဒီလိုခွဲသွားတာဆရာတော်ကသီသီချာချာဒါဟိုကအနုယာရသုတ်တံမှာဇိယနဲ့ကမ္မထံရွေးပုံကိုဟောသွားတာပါတဲ့ဒီရန်ကုန်မကြွခင်62ခုနှစ်မိုးကုန်မှာဟောသွားတယ်တရားပွဲထဲမှာသီသီချာပါပါလေဘုန်းကြီးတို့ညာနဲ့ပြောတာမဟုတ်ဘူးနော်ဆရာတော်ကိုယ်တိုင်သူခကြီးရောက်လို့ဟုတ်လားဘိဓကသုံးပုံမှွေနောက်ပြီးအနှစ်ထုတ်ပေးခဲ့တာဘယ်ရှိရတဲ့ပုဂ္ဂိုလ်ဘယ်ကမ္မထံပြန်ခုတော့သူ့တိုက်ရောက်ရင်ဒါလို့ရမယ်ဆိုဒါပဲလုံနေရတော့တချို့ရှော့တောင်ရိုက်ယူရတယ်ရှော့ကိုရိုက်ယူရတာတရားလေးကိုနှခါလောက်ပါရှော့ရရတယ်ဘုန်းကြီးစုစီလာတဲ့ဟိုဆရာတော်ဘွဲ့တော်မပြောပြရခြင်းနဲ့သူနဲ့အတူအားထုတ်တဲ့ပုဂ္ဂိုလ်ဟာလုံးလုံးဆိုလို့အတင်းလုံးနဲ့ဇဲနဲ့ကမ္မထာကမလျော်တော့နောက်ဆုံးကြတော့ကြောင်ချောက်ချဖြစ်တော့တရားလေးပေါ်လာတော့ရှော့နှခါရိုက်လိုက်မှမူလစိတ်ဖြစ်သွားဒီမိုးကုတ်ဓမ္မစိတ်ကဘုဒ္ဓမှာတခါမှရှော့ရိုက်ရတယ်မရှိဘူးဇဲနဲ့ကမ္မထာနဲ့လျော်အောင်ဝေဒနာရှုတယ်အဲမတူမကြိုက်ဘူးဆိုရင်စိတ်ရှုအစိတ်ရှုလို့မှမာမှုဆိုရင်ရုပ်ရှုနောက်ဆုံးသစ္စာရှုဒါဈေးနဲ့ကမ္မထာလीအနာနဲ့ဆေးတက်အောင်ပြီးပြောင်းရိပ်မခင်ပါ gain ဒီဝိပဿနာရှုတာဘာမြင်အောင်ရှုတာဆိုတော့ကိုယ်စီကိုမြင်အောင်ကြည့်တာဟာရှင်းလိုက်တာမှလွန်နေတာအနိစ္စဆိုတာကိုသေးတာဟုကိုသေးတဲ့ဒုက္ခတွေကြည့်တာရှိသေးလားရှိပါဘူးဒါဖြင့်ဝိပဿနာဉာဏ်ဆိုတာအတူနည်းနဲ့ပြောတော့ကွာကိုယ်စီကိုမြင်အောင်ကြည့်တာပါဟောတက်ကိုနစ်နေကဲခဟောအရှုခံကတက်ရှုညာကနစ်ဟောတက်ကိုနစ်နေကဲခဒါပြန်လိုက်ရှာမှာလားလှုပ်ရှူမှာလားစောင့်ကြည့်ရမှာလားအရှင်သာရိပုတ္တရာကကာယမိမသမတထပရိဇာနာထပုဏ္ဏပုံနာကာယိတဘာဝိရိတဝါနာဒုက္ခတန်တံကရိတတိတောရေအကြာရိယသူတို့ရဲ့အပြည့်အစုံနဲ့တမင်တရေကြီးငယ်ဆိုင်ဆန့်ဖမ်းညင်တော့အပြည့်လိုက်ဖမ်းတာလားချောင်းဖမ်းရတာလားချုံတဲ့ကနေချောင်းပြီးတော့သူတို့ချင်းနဲ့သားကောင်ပြီးအောင်မဖမ်းဘူးလားဒီမှာလေတမာတိတိဟုသောချုံတဲ့မှာညံကြားကစောင့်ပြီးတော့ဖမ်းပါတဲ့တချက်မမိတချက်တော့မိမှာပေါ့ဟုတ်တယ်မို့လားအဲလိုက်ရှာလေးလေးလွဲလေးလေးနော်ရှာရင်ပြင်းညလို့ရှင်ရင်သမထာလည်းမဟုတ်ဘူးဝိပဿနာလည်းမဟုတ်ဘူးဒါခါရှင်းရှင်းပြောတိပိနစ်ဆိုတာတိပိနစ်လာရုပ်ထုံးစံရှိရလားမြင်စိတ်ရှုနေလို့ဆိုရင်တော်တော်ကြတွေးစိတ်ကလာခြင်းလာနေလားတွေးစိတ်ရှုနေလို့ရားတဲ့စိတ်ကပေါ်ခြင်းပေါ်လာတာကိုယ်ပေါ်မှာဒွာရကလीဟိုတိတိသုံးလို့လို့ဘယ်ရမလဲဗျာဒါကဏ္ဍတွေ့တာမှမဟုတ်ဘဲနဲ့ဓမ္မကသဗ္ဗေဓမ္မအနတ္တဆိုတိပိနှစ်ကွာနှစ်ပြီးသုံးဆိုတဲ့ကအတ္တပါလာစဉ်းစားနော်ဓမ္မဒိဋ္ဌံပုဂ္ဂလဒိဋ္ဌံဘုန်းကြီးများမပြောဘူးဒီတော့ဆရာတော်ကကမ္မထံပြီးပြီးတော့ဘာကမ္မထံမေးတော့ဘာမေးလဲမင်းဖြစ်ဖြစ်မြင်မလားဒါပဲမေးတာပဲဆရာတော်မေးတာဒါဆရာတော်ဓမ္မရိပ်သားမှာဘုန်းကြီးတို့သွားသာနာပြုခွင့်ရတဲ့အချိန်တုန်းကသူ့တပည့်ကြီးတွေနဲ့တွေ့တော့ကမ္မထံပြိပြင်းမင်းဖြစ်ပြမြင်လာမေးတာပဲတဲ့ဟုတ်လားဒါကြောင့်ဘုန်းကြီးဟိုသင်္นานပြိတဲ့ပုဂ္ဂိုလ်ကြီးပြောပြတယ်ကာယဒါယမြင်တာကတန်တတိကိုဖောက်ရှူရတာကာယကိုအကြည်ရုပ်ပေါ်မြင်တာနာရီတူးနာတယ်မခံနိုင်အောင်နာတယ်မပြင်းရမနေနိုင်အောင်နာတယ်နာရာတိတော့တိတယ်ကောင်းတာပြောက်တာတွေးရလားဩနာရယ်ဆိုတဲ့ကောင်းတာပြောက်လို့နာရာပေါ်လားကောင်းတာတော့တော့သတိမထားဘူးဗျနားလိုက်တယ်ဟမ်နားလာပြီဩအကောင်းပြောက်လို့အဆိုးပေါ်တာပဲဒီအဆိုးလေးကနောက်တိတဲ့ဆိုးလာတော့အရင်ဆိုးလေးပြောက်လို့နောက်အဆိုးကြီးပေါ်တာပဲဒါကာယတော်ရရှုနိဒါဖြစ်ဖြစ်ဟဲ့ဖြစ်ဖြစ်လုံးမှာဖြစ်ဖြစ်မဟုတ်ဘူးအဟောင်းချုပ်ပြီးအသစ်စားထိုးတာတိတော့အသစ်ဆိုတဲ့ကအဟောင်းမချုပ်ဘူးလားချုပ်သလားချုပ်ပါဘူးတန်တော်နှစ်စိတ်နဲ့ရှင်တာလားတစ်စိတ်နဲ့ရှင်တာလားเออเอกสิทธิ์ตาตมายุทธาลูกพระอ่ะไม่รู้ล่ะฮ้อล่ะเออตะไส้เนี่ยရှင်นาติมาอนิจจอมีนตามาเนาะ2ไส้เปลี่ยนไปแล้วရှင်รู้ยะล่ะ
အရှုခံချုပ်ပြီးမှရှုညာပေါ်တာပဋ္ဌာန်းကြတော့ပိုးရှင်းတယ်အာယုံအာရမဏိကအာယုံရောက်အာရမဏိကဖြစ်တာအာယုံမရှိဘဲနဲ့အာရမဏိကဖြစ်လို့ရပါမယ်အရှုခံမပေါ်ဘဲနဲ့ရှုညာကသိခွင့်ရပါမယ်ဒါပြန်အရှုခံကရှေ့ရဖြစ်တာသူချုပ်ပြီးမှရှုညာကပေါ်ရတာကြီးတဲ့အခါကျတော့ကံတိုးနာတယ်ဆိုတဲ့အချိန်ကျတော့အရင်အနာလေးရှိသေးလားမရှိတာဒီဒါအလောင်းရောက်မသာပိုးစရာကိုမသာမရှိလိုက်ဘူးလူသိရင်အလောင်းကြီးကကြံသေးတယ်တခါကြီးကြီးစဉ်းစားလीဟုတ်တယ်မို့လားအဲအလောင်းရောက်မသာဒါကိုရန်ရင်ပြောတယ်လူမယူနဲ့တော့အနေဆာဆိုရင်ခင်ဗျားတို့ကပော့တော့တော့ဖြစ်နေတာအလောင်းရောက်မသာဆိုမှမသာဆိုရင်နည်းနည်းလန့်အဲ့တော့မသားရင်အဲဟိုမသားအလောင်းတစ်ခုနဲ့ကိုနဲ့ကြီးပဲနှစ်ယောက်တည်းအိရဲရလားဟမ်ကိုစိမ့်သောမသားလောင်းတစ်လောင်းနဲ့မင်းနဲ့တယောက်တည်းအိရဲရလားအိရဲပါဘာဖြစ်လို့ဟိုမဟိုမသားတော့ကြောက်တယ်ကိုမသားကြတော့ကိုမသားတော့ကြောက်ပါဩမသားမှမသိဘူးစဉ်းစားတော့ဟိုကအထဲကြံသေးတယ်မသားဒီအလောင်းပြောင်းမသာတိုးနာတယ်ဆိုတော့အရင်နာချုပ်ပြီးမှနောက်နာပေါ်တာအဟောင်းချုပ်လို့အစ်စ်ပေါ်တာအဟောင်းချုပ်တာဒီအိဋ္ဌာအစ်စ်ပေါ်တာဒီသင်္ခါရအေးဒီလို့ကြည်ရမှာတန်တတိဖောက်ရှုရမှာကာယတွာရမနောတွာရကြတော့တွေးရှုခံရတော့သားကြောင့်တွေးသမီးကြောင့်တွေးချင်တာတွေးပေါ်ဗျာတရားထိုင်နေတွေးလုံးဝပေါ်ခြင်းပေါ်တာဟောတပိဓမ္မာအနန္တသူပိတ်ထားလို့ရတာမဟုတ်ဘူးပဲမှန်ကမထောင်းခြင်းနာထောင်းနေတာဒါပဲထောင်းလိုက်သမီးပဲထောင်းလိုက်ပစ္စည်းပဲထောင်းလိုက်အပေါင်းအသင်းပဲထောင်းလိုက်အမျိုးမျိုးထောင်းနေတာမှန်ထောင်းတာလीဆရာတော်ဟောတဲ့အတိုင်းတယောက်တည်းနေမှာပိုးထောင်းတာဗျာအများနဲ့နေသူကသိမ့်မထောင်းဘူးတယောက်တည်းနေပြီဆိုရင်အမေတခါလေးဗျာကိုယ့်ပဲကမြာကိုယ်လှဲ့ထောင်းခြင်းထောင်းရငါများအသက်ကြီးခက်သေးရဲ့အဲ့ဒီမှန်ထောင်းတာကငယ်တဲ့ပုဂ္ဂိုလ်နဲ့ကြီးတဲ့ပုဂ္ဂိုလ်ဘယ်သူကပိုးထောင်းဘုသူအသက်ကြီးမှဆိုတော့ तू ကငဲနေလို့လား16နှစ်သားလေးများဖြစ်နေတယ်ဘုစိန်သားဗျာမြင်မှု60ကျော်ပြီ तू များပဲလှဲ့ထောင်တာနဲ့ကိုယ်ပဲလှဲ့ထောင်တာဘယ်တည်းအများကိုယ်ပဲလှဲ့ထောင်တာများဒီသားဒီသမီးတွေနဲ့ဖြင့်သူ့အသက်အရွယ်ကြီးရင်တော့ခက်သေးတယ်ကိုယ်ပဲများကိုယ်လှဲ့ထောင်နိုင်ပြီတခါလေသားပဲလှဲ့ထောင်တော့ဟိုကလိမ့်လိမ့်မာမာကြီးအဲမိဘပေါ်ကျင်းကျင်းနာနာနဲ့အဲဂရုတစိုက်လို့တော့မပြုံးလိုက်ဟိုဟိုကောင်ကတော့ပေးတယ်လို့မလောက်တဲ့ကောင်ကြတော့မဲ့လိုက်ပြုံးလိုက်မဲ့လိုက်မန်တောင်လွှဲရင်ဟင်တယောက်တည်းထောင်တာနော်မင်းကမှောင်းနေတဲ့အချိန်လဲထောင်လို့ရတယ်လင်းတဲ့အချိန်လဲထောင်လို့ရတယ်ဗျာဒီနေ့မထောင်မှုတဲ့ပုဂ္ဂိုလ်ခါရှားရှားပါနော်မင်းထောင်ကြီးလေးပြောစားမှာသူများထောင်တာလေအောင်းမယ်အများကြီးပါပြီလို့အများအတူခိုးရတာဘောတန်ဝေကယူရတာဘောဟုတ်ဗျာအဲ့မြေနေတိုင်းနေတိုင်းခင်ဗျားတို့တရားလာနိုင်ငါကြငါကြယူရပါသူ့ပြောဥစိန်ဆောင်တရားပူဇော်ဟာဒီလူစုံမင်းကျင့်နတ်မလားအဲ့လူစုံမင်းကျင့်နတ်မလားငါကြတော့နေသေးပါဘူးဟောမေငါကြပဲထွက်ပါစေဦးကွာမင်းကနေတာများတာလုံးနေပြန်စဉ်းစားဒီဝိပဿနာကိုယ်သိကိုမြောင်ရှုတာဝိပဿနာရှေ့စိတ်ကိုနောက်ညာနေအခက်ခန္ဓာဝိပဿနာဆရာတို့အလွန်ရှင်းအောင်ပြောတယ်တန်တွေးထွေးရတာခက်သေးတယ်ကွာအာယူရတာကိုဝိပဿနာအဆောင်ကြည့်ရတာလိုက်ရှာရတာမှမဟုတ်ပဲဆရာတော်ဟောတဲ့အတိုင်းပြောတာနော်ဘုန်းကြီးတို့ညာနဲ့ပြောတယ်လို့မယူနဲ့စောင့်ကြည့်ရလဲဆိုတော့အကန့်ခင်ဗျားတို့အိမ်ရှိသဟုတ်လားအိမ်ရှိကြည့်နေလို့ဆိုဟာဘယ်ကားသွားပြီဟာဘ ᱹ ပါလဲဟာဘ ᱹ ပြန်လာပြန်မသိဘူးလားသိလားဒီမှာလည်းကိုယ်ခန္ဓာတဲ့အသားလေးတယောက်တည်းစောင့်ကြည့်ဟာဘယ်တရားဘယ်နေရာပေါ်ပြန်ပေါ်တယ်လို့ပြောကြရှိစေနောက်အစ်တရားတစ်ခုပေါ်ပြန်ဟာအရင်ချုပ်ပြီအရင်တရားချုပ်ပြီနောက်အစ်တရားပေါ်ပြန်နောက်ဆုံးကြဟောခန္ဓာနဲ့သေနာပေါ်တာနဲ့သေတာပဲရှိတယ်ဟော
ဒီနာပေါ်လာလဲဒုက္ခလားဒုက္ခလားဒီဘဝနာရောဒုက္ခပါဟောဒုက္ခနဲ့ဒုက္ခပါပဲလားဒုက္ခဆိုတာမရှိပါလားကိုညာနဲ့ကိုဆုံးကြမှာဟောတယ်ပြောတယ်အတိုင်းဆုံးကြလို့ဉာဏ်နာမဟုတ်ဘူးအလုံးလုံးတဲ့ခါကြတော့အမလီအသေးဟုတော်တော်နဲ့ဉာဏ်နာမဟုတ်ဘူးတခါကြီးဒါနင့်နာအောင်ပြောတယ်မယူနဲ့နော်ဘာလို့ဆိုမြင်တာတော့မှရထဘူးတညာမုံမနေခင်တာညာမြ မြေတချို့မြင်တယ်မုံကမမုံနိုင်ဘူးဘာဖြစ်လို့မမုံနိုင်လဲသူကိစ္စမသိရင်မမုံဘူးသူကိစ္စညံပါလာမှသူ့မုံညာတက်မှာဒါအသစ္စညာကိစ္စညာကြတော့ဟောပါလိမ့်မယ်နောက်ပြီးတော့မှကတ္တညာကနိဗ္ဗာန်အာယုံပြုတာကိုဒါဟုတ်လားအခုတော့မဲ့ညာဖုန်ညာနဲ့မှနိဗ္ဗာန်အာယုံပြုတာဒီဖြစ်ဖြစ်မြင်းရင်းကိုပဲဆရာတော်ကတော့လက်ခံခတ်ပါကွာလှုပ်ရှူတောင်းမင်းတို့မြင်ပါတယ်လို့တလောက်ထိဆရာတော်တန့်စေနာနဲ့ပ
ထိလိုက်တဲ့အချိန်ဩော်အကောင်းပြောက်ပြီးအဆိုးပေါ်ပြီးအကောင်းပြောက်ပြီးနားတဲ့သဘောလေးကအတုပပို့เสียအထဲကြံခဲ့ရလားကဲနောက်ဒီတဲ့ဒီဘက်ဆွဲသွားတော့ကဲပရမအနာကမချုပ်ဘူးလားချုပ်ပါဘူးဒုတိယထိတဲ့နေရာကအနာမတိုးဘူးလားချုပ်ပါဘူးဩော်အရင်တရားချုပ်ပြီးနောက်အစ်စ်ပေါ်ပြန်ပြီးဒါဖြစ်ပြဲဗျဖြစ်ပြဲဖြစ်ပြဲလို့ပရိစိတ်လို့အနိစ္စအနိစ္စလုံးမှာဖြစ်ပြဲမဟုတ်ဘူးညာမြင်ကတွေးမှသိတာတမာဒိဋ္ဌိကမြင်တာတမာသင်္ကပ္ပကမျက်မှာပြင်းဟုတ်လားပစ္စည်းတစ်ခုကိုကြည့်လိုက်တော့မြင်တာကတော့မျက်လုံးပဲတမာသင်္ကပ္ပမျက်မှန်ကောင်းမှတခါလဲကြီးကြီးလင်းလင်းပြတ်ပြတ်သားသားရှင်းရှင်းလင်းလင်းမြင်လို့ဟိုကအစ်စ်လူသိလိုက်တာတမာဒိဋ္ဌိရှင်းအောင်ပြောရင်အဟောင်းချုပ်ပြီးမှအသိပေါ်တာဗျဆိုတာကတမာသင်္ကပ္ပသူကအွက်ပေါ်ပေးတာဒကာကြီးဒီဓာတိချရှင်းအောင်မှတ်ပါအသိလူသိလိုက်တာပါတော့တမာဒိဋ္ဌိတမာမင်္ဂနာဒိဋ္ဌိရမျက်နှာဒါဖြင့်အဟောင်းချုပ်တာကြတော့တမာဒိဋ္ဌိရတည်တာလားတမာသင်္ကပ္ပကအွက်ပေါ်တာလားအဲတမာသင်္ကပ္ပကပညာမဲ့ခင်နဲ့သူပါတာကိုခမရအဟောင်းချုပ်ပြီးမှအသိပေါ်တာအင်းဟုတ်တယ်တမာဒိဋ္ဌိကနောက်ထပ်ဆုံးဖြတ်ချက်ချတော့လားဒါပညာမဲ့ခင်နှစ်ပါးလीအဲဒီတော့ဘုန်းကြီးတို့တရားဓမ္မတွေခင်ဗျားတို့ဆရာကောင်းမတွေ့လို့ဖြစ်ပြဲအတွေ့နေနေတာအမှန်ဆရာကောင်းတွေ့လို့ရှင်ခင်ဗျားတို့စိတ်ကူးကအမျိုးမျိုးရှိမှာပေါ့ဟာအခုတစ်မျိုးပေါ်ပြန်ပြီဟာနောက်တစ်မျိုးပေါ်ပြန်ပြီအနောက်တစ်မျိုးပေါ်ပြန်ပြီဆိုတော့အရင်တရားမချုပ်ဘဲနဲ့နောက်တစ်ကပေါ်လို့ရပါအမှန်ပါဘူးခင်ဗျားတို့ပေါ်တာသိတယ်ချုပ်တာကြတော့မတွေ့ဘူးဗျတွေးရှုကန့်ကူမီးအောင်ကြီးကမလင်းဘူးလားဘောကလုတ်ပြလိုက်ရင်မမောင်းဘူးလားဟေးအလေးနဲ့အမောင်သိတာကဆင်ကွဲမြင်မျက်လုံးမြင်ပင်ကူမျက်လုံးနဲ့မျက်နှာအဲ့ဒါဆင်ကွဲမြင်ခေါ်တယ်နော်ဉာဏ်မြင်ကစင်တူမဟုတ်တာသိရခုမလင်းဘူးလားလင်းလားကဲခင်ဗျားတို့အရင်အလင်းလားနောက်လင်းလားလို့မေးတော့ဘယ်လိုဖြေမလဲနော်မျက်လုံးကသိတာလားဉာဏ်ကတွေးတာလားဟာဒါဖြင့်အနိစ္စဆိုတာတွေးမှသိတာဟေးဩဆရာတော်ကဒီလိုကိုရှင်းအောင်ဥပမာနဲ့ဥမေးရနဲ့ဟပ်ပြတာဒီမှာလည်းခန္ဓာတဲ့နာတာပေါ်တာဟာအကောင်းပြောက်လို့ဆိုးပေါ်တယ်တိုးနိုင်ဟောအရင်အနာချုပ်လို့နောက်အနာသစ်ပေါ်တယ်ဒါလေးသုံးသတာပင်မန်းသလားသုံးသားရဆရာကတွေ့ရလားသုံးသားဆရာမတွေ့ရကာမတုက္ကလင်္ကာလန်လွတ်ပြီဟမ်ပင်မန်းဆရာမရှိကြတဲ့ကအာတကိလမထာလန်မလွတ်ဘူးလားအေးအဲ့ဒီနှစ်လန်းလွတ်တဲ့မျက်စိမှပြိပရာချက်မဲ့ကင်လန်းပေါ်ရောက်မှဒီ၅ပါးရင့်မှဝိပဿနာဉာဏ်ရင့်အောင်ကျွတ်တူကျူးစားမယ်လို့ကဒီလို့ဒီအလင်းသုံးချက်ကဆရာသမားအလို့ကိုယ်တိုင်ကြည့်ရမယ်လို့ကဖြစ်ပြဲမဲ့ကဲအောင်လုပ်ပါဒါခင်ဗျားတို့ပထမတော့လည်းကျင်သားမရခင်တော့ခက်မှာပေါ့ဗျာနောက်ကျင်သားရလာရင်တော့လွယ်မှာပါပဲထိုင်ထိုင်ရရသွားသွားလျှောက်လျှောက်အရိယဘုတ်လေးပါဆုံးကမ္မထဆောင်ရမှာပေါ့ဟုတ်လားထိုင်ရနေရတဲ့အထိပါအောင်ရတာနေသွားတဲ့အထိပါအောင်သွားတာနေရတဲ့ဟုတ်လားလျှောက်တဲ့အထိပါအောင်အရိယဘုတ်လေးပါဆုံးမှာကမ္မထဆောင်ကိလေသာကြားမခွင်မနဲ့အထုံညနေသွားတာမှတည်ညာနီအားထုတ်မနဲ့သွားတာမှတည်မယ်အဲ့ဒါလောက်မြန်မာတယ်ကွာလို့ဘုရားကဗောဓိယဇာကုမာရမင်းသားမဟုတ်ဘူးလားဟုတ်ပါဘူး gain ဒီဝိပဿနာဉာဏ်ရိပ်ရင်ဗာဉာဏ်ကျေးဇူးပြုမဲ့ဉာဏ်ကြတော့ခင်ဗျားတို့ဒုက္ခတွေ့မှာလားတဲ့ဒုက္ခချုပ်တဲ့နိရောဓတွေ့မှာလားရှင်းအောင်ပြောတော့နိဗ္ဗာန်မဲ့ကသအာရမဏပစ္စေနပစ္စောဒီကြတော့နိဗ္ဗာန်နဲ့မဲ့ဉာဏ်နေတယ်အလင်းရတော့ gain အဝိဇ္ဇာလုံးလုံးမချုပ်ဘူးလားဟုတ်ပါဘူးချုပ်သွားရင်ဇာတိဇယမရဏနောက်တွေ့เสียလို့သေးလားအဲမလီရံနဲ့ကိုချုပ်သွားတာဗျအဲ့ဒီအဝိဇ္ဇာလုံးလုံးချုပ်တော့မှဟေ့တဏှာယောက်ျားလက်သမားမင်းနောက်ဇာတိဆိုတဲ့ခန္ဓာကြီးမဆော့တော့ဘူးကွာ
so be on the beta. Davian Brisa the Moba, Pialan Bill on the beta. Ponyu, Ponyu, the Garamari, Pialan tree and Pien. He took on the Jufu Lupu, he saves, he lose Humjapa. Davian Pialanzuda, Kana Noga, Kili the Layamala, Nyan Layamala. They cannot talk about the main meaning, no? Come out of Holland. Can I say Chuba and come out of Davia? Madina Jarrett, the cannabi? Hana. Davian, Eddie Kana Noga, Nyan Lilishin, a the Ushinem Yen Yata Udania. Taku the Gum Yellow, Yamamia, Moonlight, Navy Nanya. A the Ludian Navy Mielaja, Menya Punyan Zura, Dinyan Dojane, Babuya, Sierra, Sumar and I. Choose our look tight doing nice seated, Doja Onsu.